Sozoa Dingani Soundly Luni Nabino Yolaida Yolaida Poino to Mama Mandurava Poino di Mananima Pina Tene Chinoa Sweet on John Ledem Nangaro is not tea Poino Yueda Patamajida like Unet Tangaris or tea. I must share Ozida both tea. Sarabia do Lalu Lavari. Didn't know Lalu any better to the Radios, Commotion Yodu, Gat Pemari, Yai Tabania, the Commotion in Gatida. Dina Mido, Kanema, Oka. Nuyali the Nanganoa she the Nangari, but as our light, you might our light be big in him, Sarabia. Tambao son down below. At the Niloya, I let Nabari, may pop to the Kumamato. Now, so any name at the very young Lavi, 2 million and Lagano, Anima Gote. Givido, Ajalena, Sarabia, the Kuma Gomadomo. I don't say about your name. What large and your area? Your other go to a move, Nandumet Langari, the Maya Yami, the Maya Yami. See them, Manina Jora. We are looking at Yam. Karine the Bay, Manali Matanga, the town that was 1 to 2010, no? I don't say good day for more loud. A bigger the Solano, I say, away. And then Sarah, she got a go to Sangwan. Money Matana, the town as she said. Think so the town as she said, she. A tiny as she and I know. Have a sound or 80 or go may pound blue. Run a two wing out on his own. Kangone go thing way, and they don't think about. Hello, Anna, you know. The Ujado, Poing, Seattle, Children, what did I need that? Yanders, they move my child. They gave it. They want to go domo to Kumamba. But not even about the Kaya, Dingani Gani Sony Gay. Gauman being, running a dunion and Lucimazo, hey, same might be the thing. So, the need someone at the yard, the Amanas are saying, look at the minute, finally, the son of those. Along to this, I will be the show on those, and those good. They gave it the need to say them, Kindura. And I wonder of your lava. Malia Nagari, saying, Maria, the Homo, Soviet Bida. Nidai, the Ranjo, Eli, Lavini, the Allah, Hop, Tanga, the Tauyo, Yeda, Abulo, Swanlau me, the Niloya, the Tingani sound you may about to me. Malay touch home, and I young on the garden might be a true sing with Zaro. Yashi had a poor Roma pit home. Allah, I didn't illusion here, allo. Only look can be Babi. Only the Vare Ayo Majivane. As on your daughter of Yandi, do to raising and Pekoro Yamalibatigu, no Ayo Giba. I know. Oyo, John Gubira, $2. The pony women of our maven in them, but she there going away and go without assembly. She there going away and go to I don't want all Ginu. Ginu need a party at home, I'm dear. And the other the Yavi, not over Pianya. Tinia, the away of what the men now Jabi or Larava, Homa Ani, the Sajama seeking and doing it all day. Gini Jamabe. Only I honor the Yodo, not he will read the Lord Ilaris and I'm so. Anna. Yawala, the Manalia Jana, Nazida, the Chansura, a Saint Jana, the embassy. Balenta, Yale, Tinipalino, Tinia Condoja, Tameno, Aboa, Muba. The Yenia Balena, Aboa, Amuba. Now the Breda, good as she did. Dawali. Down again, got shit on the point on the object. Hobania Belena Mila, town of Baba, and later them, Mamma, they could let them alone. Joe taught us that you were shit to one.
kuna belen moji me belen tomu thai na talo ma se ma pi de ha ke manaba le sia ro bya yi ho ma no sa lai ja ya awဒီနေ့သာသနာတော်နှစ်2559ခုနှစ်လောဟာဘောဇာတက္ကရာ1385ခုနှစ်နရောလာဇန်9ရက်ခရစ်နှစ်2013ခုနှစ်ဒီဇင်ဘာလ17ရက်ဘုဒ္ဓနေ့ညချမ်းချင်းမန္တလေးတိုင်းဒေသကြီးမန္တလေးမြို့မဟာအောင်မြေမြို့နယ်ဒေဝံအရှိအပတ်နံပါတ်286ရှမ်းဝိုင်းရိုင်းနိုင်ဆင်ကျင်းပပူဇော်သောမိဘကျေးဇူးဆက်အထုဓမ္မသဘင်ဝင်ယနေ့ကြောင့်ဓမ္မဒါနပါတိသူရှင်များဖြစ်ကြကုန်သောနဘသောမိဘများအားရည်စူး၍ဦးညော့လိုက်ဒေါ်ဆန်းဆန်းအမိဖြစ်သူမဆန်းဆန်းလိုက်မိသားစုနှင့်မိခင်ကြီးဒေါ်အေးရင်နှင့်ဇနီးဖြစ်သူဒေါ်တင်ဆန်းတို့အားရည်စူး၍ဦးအောင်ကြီးမိသားစုမစုတော်ကနေမတိဆင်ကျင်းပ၍အနေနဲ့ရမှတရားတော်လာကြောင်းလာကြဘုံတော်ဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ကျင်းပပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောခောဒကနိကေဓမ္မပဒပါဠိတော်မှာဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူခဲ့သောအဘောတကအထေကြီးဤသဝတ္ထုကိုအခြေခံသာသာစဉ်ဟောကြားအပ်သောကိုကအမြဲနိုင်ပါစေဤပြီးသောတရားတော်ပြိဋိဘံလျာကိုကအမြဲနိုင်ပါစေတဲ့နော်ဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုသိကျူးဖွဲ့ဆိုထားတဲ့ခါတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ဖွင့်ပါမယ်အလုံးတော်ဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ကလည်းပဲလက်အုပ်လေးတွေချီရက်လွာလေးတွေချထားတရားနာနေတဲ့အချိန်မှာတဏှိပုံများကိုပိတ်ထားပြီးတော့ချိန်ချိန်သက်သက်နဲ့နာကြားပူဇော်ကြရအောင်ဘုရားလောကိဟေသမုပ္ပန္နောဟိတယသဗ္ဗပါဠိနံဓမ္မောလောကိဟေသမုပ္ပန္နောဒုက္ခယသဗ္ဗပါဠိနံသံဃောလောကိဟေသမုပ္ပန္နောပုညခေတ္တအနုတ္တရာဣတိနာသစ္စာဝဇေနဒုက္ခိတာဟောတုသာတောဘုဒ္ဓဟောရတသုဘယံမူဂိုင်ဒုနိုင်မမြေဟောရမဖျားရှင်ကိုယ်တော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြတ်စွာဘဒ္ဒဝါတို့ဤဟိတယလောကီလောကုတ္တရာနဗျာသောအစည်းအပွားအလုံးငါလောကိလူပြေနံယလောကတအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထုံးပေါ်ပေါက်တော်မူလာပါ၏ဓမ္မောမလေးရံဖိုလေးရံနိဗ္ဗာန်ပရိယုစွာသောအမြတ်တော်ချာဆေပါသောတရားတော်မြတ်ကြီးသည်
ya go chanda voya sei chanda voya diva chanda voya bhawa tadra chanda voya aloga loge lobye na ya logada adwina Namo Bano Gong Swami Dui Buen Thong Bo Bok Do Mula Vavi Dango Makata Liyao Palata Liyao Swado Shiyao Ariya Tangaro Myanindagawa Yagulasi Timbo Dangalo Shimya Baududi Davabanina Ankadimya Swadadavadui Anodara Adumasi Yala Swado Onya Keda Gamu Myuru Sai Pyu Jaya Lea Migao Nida Pue Logi Lubina Ya Logada Adwinai Samubano Gawa Madui Buen Tombo Bakdo Idina Lisawazina Idonoda Potobya Homa Swakto Suyado Panama Disa Zagaya Tado Dea Chikin Sigawin Yakuno Dindro Zindiana Parida Abonduti Dukhida Adre Pyaupiya Siwadaliya Sisa Shrila Wabadata Chanda Jesi Jagondi Hondu Pijavasi Gondati Nidukha Saha Koi Siye Sei Siye Ko Sei Navadui Siye Uswado Siye Abang Dumane Kiwi Jagodi Hondu Pijavasi Gondati Nivaya Saha Adanu Wadabi Baranu Wadabi Dadabi Dogadibi Asasigono Magazo Biyabang Dumale Kiwi Jagomi Hondu Chijavasigo Nidogasa Manyomame Dago Shenyue Soye Manao Jaujabu Sui Ngo Jui Jindumale Kiwi Jagoni Hondu Chijavasi Gondadi Hondu Yaguswada Disazagane Bolo Ado Bidada Sewa Doja Ache Maja Gozi Goga Pito Munai Java Zigo Dadi
မ်းသာသလိုသက်သာသလိုထိုင်ပြီးတော့နှစ်ပါးလည်းပဲနားရအောင်ပါတရားမယ်ဒီရမပြလေးမယ်ကိုကအမြဲနိုင်ပါစေရော့ခဏတိဘောဂဒုမေတံနောဇပါရခဝေတိနောဘောဂတနာယဒုမေတောသန္တိအညေဝအတ္တနာခဏတိဘောဂဒုမေတံနောဇပါရခဝေတိနောဘောဂတနာယဒုမေတောသန္တိအညေဝအတ္တနာဘေကဝေပရိသတ်လေးပါးจิตာจิตမိတို့ဒုမေတံအတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့ကိုဘောဂမိမိရထားတဲ့ဇီဝဥစ္စာယရဏတို့သည်ဟနန္တိအမြဲမသွေညင်းစေသပြတ်လို့နေပါ၏ပါရဂဝေတိနောနိဗ္ဗာန်ချမ်းသာရအောင်ရှားနေကြတဲ့ပညာရှိသူတော်ကောင်းတွေကိုတော့ဘောဂမိမိတို့ရထားတဲ့စီဝါဥစ္စာယရဏတို့သည်နောဇဟနတိဘေသောခမမငင်းစေမသက်ပြနိုင်ကြလေကုန်ဘေကဝေပရိသတ်လေးပါးจิตာจิตမိတို့ဒုမေသောတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့သည်ဘောဂတနာယမိမိရထားတဲ့ဇီဝဥစ္စာပိုင်ဆိုင်မှုများရဲ့အပေါ်မှာငါဟာလို့ဆွဲလန်းနေတဲ့တဏှာလောဘသံယောဇဉ်တရားစိုးဖြင့်အတ္တနာမိမိကိုယ်အင်းကြီးဝါတသိခြင်းပါယံသူကြီးတယောက်ကဲ့သို့ခဏတိအမြဲမသွေညင်းစေသပြတ်လို့နေပါ၏ဤတိသောဘဂဝါဘုံတော်၆ပါးသခင်ဖျားရှင်ကိုယ်တော်မြတ်ကြီးသည်အောဇာကရုဏာရှိသွားမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါ၏တည်းအနန္တိဘောဂဒုမေတံနောဇပါရခဝေတိနောဝေဒိဒီဃာတာပါဠိမှာဘုရားရှင်တော်မြတ်အလုံးသတ္တဝါတွေအတွက်မိန့်လိုက်တဲ့စကားသည်မြန်မာလိုပြောရင်၃ခေါ်ပဲရှိပါတယ်သိသိဘယ်နှခေါ်စကား၃ခေါ်နဲ့အဲ့ဒီစကားလေး၃ခေါ်ကိုဘုန်းကြီးတို့မြန်မာလိုတစ်ခေါ်ချင်းပြောပါမယ်ပထမဆုံးဘုရားရှင်တော်မြတ်မိန့်လိုက်တဲ့စကားကခဏတိဘောဂဒုမေတံနဲ့ပါဠိလိုမြန်မာလိုပြောရင်ပြိဋိနိအတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေအတိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တွေကိုမိမိရထားတဲ့ပိုင်ဆိုင်မှုစီးပွားဥစ္စာများကနေပြီးတော့အမြဲတမ်းညှဉ်းပန်းနေတယ်အမြဲတမ်းပတ်ဖြတ်နေတယ်ဘိသိက်အတိအလိမ္မာဉာဏ်ပညာနေတဲ့ပုဂ္ဂိုလ်တွေကိုဘယ်သူကညှဉ်းဆဲနေလဲမိမိရထားတဲ့ပိုင်ဆိုင်မှုစီးပွားဥစ္စာတွေကပါတယ်လေဘာလုပ်နေလဲညှဉ်းဆဲနေတယ်တပ်ဖြတ်နေတယ်ပြိဿလူသားတယောက်ကလည်းပိုင်ဆိုင်မှုပါသူတစ်ပါးပိုင်ဆိုင်မှုကလည်းကိုယ်ပိုင်ဆိုင်မှုပါရှင်းပြီလားจิตာจิตမိတို့အသိအလိမ္မာဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တွေကိုမိမိတို့ပိုင်ဆိုင်ထားတဲ့စီဝါဥစ္စာယရနာတွေကအမြဲတမ်းကိုညှင်းဆဲလို့နေတယ်သတ်ပြတ်လို့နေတယ်ဒါကစကားတစ်ခေါက်
နောက်တစ်ခေါင်းကနောဇပါရဘဝေတိနောနိဗ္ဗာန်ချမ်းသာရအောင်ရှာနေကြတဲ့ပညာရှိတဲ့သူတော်ကောင်းတွေကိုတော့သူတို့ပိုင်ဆိုင်ထားတဲ့စီဝါဥစ္စာမှန်သမျှတွေကဘေသောခါမှမငြင်းစေနိုင်ပါမတတ်ပြတ်နိုင်ပါအသိဉာဏ်မှဉာဏ်ပညာရှိတဲ့ပညာရှိသူတော်ကောင်းတွေကိုကြတော့ပြိဿရေသူတို့ရထားတဲ့ပိုင်ဆိုင်မှုတွေကကျင့်စေလို့ရတယ်တတ်ပြတ်လို့ရတယ်ဒါဆိုရင်ရှင်းပြီလားအသိအလိမ္မာဉာဏ်ပညာနေရင်ဘာလို့ခံရမလဲကျင့်စေခံရမယ်တတ်ပြတ်ခံရမယ်ဘာကလဲမိမိပိုင်ဆိုင်ထားတဲ့ပိုင်ဆိုင်မှုစီဝါများကရှင်းပြီနော်အသိအလိမ္မာဉာဏ်ပညာနဲ့ပြည့်စုံတဲ့ပညာရှိသူတော်ကောင်းကိုဘာလို့ရလဲကျင့်စေလို့ရသလားတတ်ပြတ်လို့ရသလားဘာကလဲမိမိပိုင်ဆိုင်တဲ့ပိုင်ဆိုင်မှုမှန်သမျှကဒါပဲစကားအနည်းချုပ်ရင်ဒီနှခေါင်းမဲ့ပြိဿရင်နောက်တစ်ခေါင်းကမြတ်စွာဘုရားကပိုင်ဆိုင်မှုစီးပွားတွေကအသိလိမ္မာဉာဏ်ပညာနည်းတဲ့ပုဂ္ဂိုလ်ကိုဘယ်လိုညှင်းဆဲတတ်ပြတ်တာလဲဆိုတာလေးကိုပြန်ရှင်းတာနောက်စကားလေးတစ်ခေါက်နားထောင်ကြည့်ဒုမေတော်အသိအလိမ္မာဉာဏ်ပညာနည်းကြတဲ့ပုဂ္ဂိုလ်တို့သည်ဘောဂတဏ္ဍာယမိမိရထားတဲ့ပိုင်ဆိုင်မှုစီးပွားများရဲ့အပေါ်မှာကိုဟာလေငါဟာဒီဟာလေငါဟာလို့အကုန်လုံးကိုငါဆိုတဲ့ဆွဲလန်းမှုတွေနဲ့တဏှာလောဘတန်ရောစဉ်တရားစိုးဖြင့်အသိဉာဏ်မှဉာဏ်ပညာနေတဲ့ပုဂ္ဂိုလ်တွေကိုတဲ့ကိုပိုင်တဲ့စီးပွားဥစ္စာတွေကဘယ်လိုညှင်းဆဲတတ်ပြတ်တာလဲဆိုရင်ပိုင်ဆိုင်သမျှအရာအလုံးကိုရှေ့ကဘာတစ်လုံးတိုးလိုက်တိုက်ရှိတော့ဘုဒ္ဓတိုက်ကားရှိတော့ဘုဒ္ဓကားရွှေရှိတော့ရေရှိတော့ဟောပြိဿရဲ့ရှေ့ကဘာတစ်လုံးတိုးသွားအဲ့ဒါကသက်ရှိမှန်သမျှတတ်မဲ့မှန်သမျှအကုန်ပြောတိုက်ကားရွှေငွေအကုန်လုံးပေါ့ပြိဿရဲ့သက်ရှိနဲ့ပြန်ပြောရင်လည်းပြိဿရဲ့ကဲဒကမာကြီးတွေယောက်ျားရတော့ဘု து ယောက်ျားပြောဟမ်ဟုတ်ပါတယ်ငါယောက်ျားမပြောဘူးလားတချို့များပြိဿလူလေကောင်ဘုမပြောဘူးလားဟိုတိုက်ဖို့အရှူလေးတွေကအဲ့ဒါငါယောက်ျားပေါ့အဲ့ဒါငါယောက်ျားအမေပြိဿအဝေးကနေယောက်ျားကြော်ညာတော့မရှိဘူးလားပြိဿရဲ့ဒကမာကြီးတွေကလည်းပိုင်နိုင်ငါယောက်ျားပြောသလိုဒကာကြီးတွေကပိုင်လာတော့ဘု து ဟမ်ငါမိမဟုတ်တယ်ဟိုကောင်တော်ပြီငါမိမကဲပြိဿရဲ့ဒကမာကြီးတွေလိုပဲဒကာကြီးတွေကလည်းမကြွားဘူးလားငါမိမပဲကဲနေရောက်တဲ့နဲ့ပြီးသွားလားသားရှိတော့ဘသူသားသမီးရှိတော့ကြီးရှိတော့ရည်ရှိတော့အောင်မလီပြိဿရဲ့သက်ရှိတတ်မဲ့အရာအလုံးရဲ့ရှေ့မှာဘုန်းကြီးတို့တော်တော်များများဆွဲလန်းလန်းသတ်မှတ်ထားတဲ့တစိတ်နှိပ်ထားတဲ့တလုံးသောစကားဒီပါလေငါပဲပြိဿရဲ့ဘုရုဇဉ်သဘာဝငါဆိုတာကတော့ကင်းပါမလားသို့တော်ပြိဿရဲ့အဲ့ဒီမှာမြတ်စွာဘုရားမင်းလိုက်တယ်အသိအလိမ္မာဉာဏ်ပညာနည်းသွားတဲ့ပုဂ္ဂိုလ်တို့သည်ပိုင်ဆိုင်လာတဲ့သက်ရှိတတ်မဲ့အရာအလုံးရဲ့အပေါ်မှာငါတိုင်ငါကငါရွှေငါငွေငါသားငါသမီးငါဇနီးငါခင်ပွန်းရဲ့လို့အမြဲတမ်းဆွဲလန်းနေတဲ့တဏှာလောဘတန်ရောစဉ်တရားစိုးကြီးဖြင့်လွန်လွန်ကဲကဲဆွဲလန်းသွားတော့လောဘပြီးတဏှာလို့ပြောတဲ့အဖြစ်မရဘူးလားအတူတူပဲပြိဿရဲ့တဏှာလဲ attachment လောဘနဲ့ attachment ဆွဲလန်းလန်းကန့်ညိတာသို့တော့လောဘကနေတစ်ဆင့်မြင့်ပြောတော့ခွာမရအောင်ကိုစွန့်လွန်သွားတဲ့ပြိဿရဲ့တဏှာမဖြစ်ဘူးလားအဲ့ဒီတဏှာလောဘတန်ရောစဉ်ကြီးသိပ်ကြီးသွားပြီဆိုရင်နောက်စကားလေးတစ်လုံးကကိုကြောက်စရာကောင်းတယ်အတ္တနာမိမိကိုဘု து ဟောတယ်သူတပါးဟောလားအတ္တနာမိမိကိုအင်းကြီးဝသစိပြင်ပရန်သူကြီးတယောက်ကဲ့သို့ဒီလားကိုယ်ပြိဿရဲ့ဘယ်လိုဆက်ဆံလဲမိမိကိုယ်ပဲပြိဿရဲ့သစိပြင်ပရန်သူကြီးလိုကိုကျင့်စေနေတယ်တပ်ဖြတ်နေတယ်ကြောက်စရာမကောင်းဘူးသက်ရှိတတ်မဲ့ပိုင်ဆိုင်မှုများရဲ့အပေါ်မှာပြိဿရဲ့သိဆွဲလန်းလွန်သွားတဲ့တ
Tana Sore Tayose, Tikani Twine, Mimi Kogo Rango, Every the Zinc Yama, Yandu Golo, Kogo, Pianin Ze, Lure, Yaji, Pian Takshat, Yaji Bay. Holamola. That's every night, Hiliama Boyo, Yoyano May, saying, Nabade Nale Boga, Bello Ludi, Pienya, Sik, Bello Ludi, Pienya, Me, Nale Malona. That's every night, Pienya, Sik, Pienya, Me, Surama. Digani, Alo Lucinio, Alo Damas, Viro, Murorio, Piazenza, G. Cozy, Paisa, Muri, Machine. Veda di Dema, Mapai Musu e Lupana. Veda in Nivali, Sagi Mese, Nagali, Nodo, Painta Pare, Nagali Mamai, no Breda, Lacali Sangido, Pali Pai. Lasso, Ida Asengiro, Breda, Kunaga, the idea of cutting, Joga Yina, Kalia, Yimani, Kalila, Dabone, Banya, Kalia, the Changa, Tulak, Quaid. Oh. Brother, a same you don't let him by between you and Yimani. Did that Dodo a same you, Brother, Leveni Mali, Lella di Mabao. Eda Brother, Vaziwama, a same of you, Doreluane, a chain down low, Son Wino, Yadia, Monia de Mobile. That's that by me. Eda Brother, by Sam Moody, Ya or Shagena, Jansenza like door. By Sam Moo, Shade, Chima, Brother. Loki Kinyadi, Ataku Judelo, Soto, Leve, Dinya Matai, Shalo, Maya Buddha, Sinai Mama. Sinajino, Linai, Loki Dinya, Buenialo, Machanda, Chandalo, Maya Bulu, Sikashina. Shabu Niama, Bridai, Kinyadi, Luat no Leve, Dudi, Badana, Ayahoya. Yana Domane Kangajo, Jochi, Kudo can live, call on Chuza Lane. Waria Ligale, Tatan, Chuza Lane. About the Missile, Count Lane. Ah, Samuel Maon, Lida Maone, Kalidia Gale, Chauva do, Preda, Chauwe Mido, Manali, Yango, Shimurama, the team Chili, Ludi, Missile. Preda, Shudon, Shuyala, Chanda, Missile. Oh. Brother, by the move, Ya on Shareniama, Pinya di Parelo, Sodoleme, the gay Adiga Yaraga, Kai, Lona, Yambali Pino, Pumiama Boni. Ola, Pumia Shamni. Eh, where Yaya Mayaya, the gay Kanga on Yanadoman, Viva Yadama, Utima Tame, Kango on Lome, Oria Diagale, Tata Judgma, Yejuda Nime, Swing. Basically, on a Baumi, Chanda, Lade, Logama, Mamma. The Abdoniana, Viniama, Paisa Murigo, Ya on Shanainago, Pinya, Silo, Joy, Jizo Mama. Jizo, Reda, Tazoin. Any Paisa Murigo, Ya on Shalajara, the Gunaga, Lurai, the Shaula. Fabio Shan. Khana the Ku Yabi Zorega, Dikanaga, Saji, Yoy, Messiah. Jimutaguna. Sada de Kanagoyi, Shilido, Sabo, China, Saboya, Shaya, Yane. What de Kanagoyi, Shilido, Brina, Wobo, and Shaya, Yane. Ingoli, Daigoli, Chanya Dada, Nida de Kanagoyi, Chilidiano, Chanya Dada, Nibu, Shaya, Yane. Majayaula. Only teacher was another Lulega, Lella, Chuavo, Cardone, Pony, Linga, Salon, Chase, Preda, Chuavo, your Messiah. Eno, Shani Rago, Abidiono Yan. Shalo Yabada, your Akono, Achino Yan. Sozo Abello, Kai, Waria, Matrix only found me, Yambabali, Chain, Shai, Mayang. Erima, Shalo Yala Bimi Share Yala, the Gisiri, don't swear it, Niajado, Bede, Pinya Pagabi. Baula. When you are no Bodina Boka, Chaloga, Bura, Tenjani, Hong, Jung, Kiwala, Jung, Jagara, Machine. I want you to have Manima, Johnny Gado.
မလေးဘုရားကြီးတိုင်းမှာဘုန်းကြီးတို့ငယ်ငယ်လေးကကျွတ်မဲ့ဝင်းမြောင်းနေအဲ့ဒါကြောင့်တွေ့တာနေတာဒီကိုယ်တော်ကလည်းပြိဿကြီး9နှစ်သားလဲတော့တယ်9နှစ်သားလောက်လေးတည်းကြောက်စိမ့်လုံးကင်မှုတယ်ရှော့မတွက်နဲ့အမေဘယ်လိုကင်ရတာလဲသိလားအခုကအကုန်လုံးပေါ်တော့ငယ်ကျုံးငယ်သားဆန်းဘုန်းကြီးတို့ကြောဘုရားကြီးကြောင်းတိုင်းမှာလေပြိဿကြီးအဲ့ချိန်တော့ကြောက်သမားနဲ့ကြောင်းတိုက်ကိုတင်းမှလုံခြုံတာခေတ်ကလည်းသိကောင်းတာပဲပြိဿကြီးကြောက်စိမ့်အကြီးတုံးတွေအသေးတုံးတွေအတုံးမှန်သမျှရည်ကြီးလာရတာလာပြီဆိုရင်ကျွတ်တို့ကြောင့်ယထာတန်လျာနဲ့ကဲ့ရဲ့နေပြိဿကြီးယထာတန်လျာဘတ်ထွက်တဲ့ညက်ပေါက်လေးကိုတန်တကားပွင့်အဲ့ဒီမှာပြိဿကြီးရည်ကြီးနာနဲ့လာတဲ့တကားတွေကကြိုတောက်တာသူတို့တော်ရင်စီးပွားရိုက်ထားတာဟုတ်ကျွတ်တို့ကိုရင်ပေါက်သားတွေကိုရင်ကြီးတွေနဲ့အိုင်နာပြိဿကြီးဝတ်စာလာကျိုးနဲ့ကောင်းလေးနောက်ဆုံးအဲ့ဒီရမှာပြိဿကြီးတောင်းကြနေတဲ့မထူးတော့အကုန်ပြောရမယ်ရဲဒီပေါ့ကျွတ်တို့ကဘာလုပ်လဲဆိုရင်ကဲဒီကိုတင်သားတွေကကဲဒီလုပ်ဖို့ဝင်းမြောင်မင်းသိအထင်မကြီးနဲ့ငါမင်းနဲ့စောတယ်အဲ့တော့ပြိဿကြီးရထားလာပြီဆိုရင်ကျွတ်တို့ကလည်းမသိဘူးခွင်းနိုင်တာကောင်းတော့နိုင်တာကောင်းတော့နေရမယ်ပြိဿသူတို့ကအတုံးအကြီးရောသေးရောရထားကလည်းရက်လို့မြန်အဲ့တော့ဆက်ရှင်လေးဂလုံးလုံးတက်ပြီးပြိဿကြီးအတုံးမှန်တယ်အဲ့ဒီပေါ်နေကန်ချတာကန်ကြတော့ပြိဿကြီးနိုင်နဲ့နိုင်ရပေါ့ရေကလည်းဝင်မတာပဲကိုရင်ကြီးကလည်းဝင်မတာပဲကျောင်းသားကလည်းဝင်မတာပဲဝတ်စာကျုံနဲ့ကောင်းလည်းမတာပဲကျွတ်တို့ကလည်းနိုင်တဲ့အတုံးလေးမတာမတော့တကယ်ချင်းနှစ်ပါးသုံးပါးညှိထားတယ်အိတ်နဲ့အစားတွေကသူအိတ်ထဲသိမယ်ကျွတ်တို့အသေးကောက်တဲ့အဖွဲအဲ့တော့ပြိဿကြီးကောက်ကျောင်းလေးရောက်ပြီဆိုရင်ကိုယ်အတုံးကိုဖိခုထိုင်တာပြီးတော့မှဒါထားဘွားအတုံးကြီးတဲ့လူကလည်းပဲငါ့ကိုဘယ်လောက်ပြီးပြိဿကြီးသူတို့ကလည်းကျွတ်တို့ရှိလို့အဆင်ပြေသလိုပဲကျွတ်တို့ကလည်းအဲ့ဒီရထားကြီးလာရင်ပြုံးမှုနေတာဟုတ်လားအချင်းတွေတော့ကောင်းတယ်ဟုတ်လားအဲ့တော့ကျွတ်တို့လိုပဲပြိဿအဲ့ဒါအကျော်ရောင်းတဲ့ဒကာတွေကလည်းကောင်းတာပဲအဲ့ဒီမှာကျောင်းပေါင်းမှာအကျော်ရောင်းနေတဲ့နေမယားသူတို့ကလည်းပြိဿကြီးအကျော်ရောင်းတယ်ဆိုရင်ရှော့တော့မတွန်းနဲ့သူတို့အကျော်ဆိုင်ကြောက်စိမ့်သမားတွေကြီးစားတာမိုးလင်းရင်ပြိဿကြီးသူတို့မပြောနဲ့ကျွတ်တို့ကိုချင်းနေကောင်းတယ်ဆုံးကထွက်တာအဲ့ဒါကြောက်စိမ့်သမားစားရင်ပြိဿအကျော်ပကံထဲမှာအပြည့်ထည့်ပြီးတကွင်းကောက်ပြီးချမ်းစမ်းကြီးကြီးလေးအဲ့မှာမီးလုံပြီးတော့စားနေကျွတ်တို့ကြောက်တယ်ကွင်းဖုံးမင်းမလားထည့်ပြမကျွတ်တို့လည်းချင်းနေကောင်းတယ်အဲ့တော့ပြိဿသူကလည်းကျွတ်တို့လိုပဲယထာလာရင်တော့သူတို့အကျော်ပန်းထထားလို့ကြီးရတာပဲအဲ့ဒါပို့ချင်းနေကောင်းတယ်အဲ့တော့ပြိဿအချင်းတွေကအဲ့ချင်းတွေအချင်းတွေကရှာတတ်တယ်ဟုတ်လားအဲ့တော့သူတို့ကပြိဿတပြေးကျွတ်တို့ကတော့ကလေးကို9နှစ်သားကလေးပဲအဲ့တော့သူတို့ကဘာလုပ်လဲတပြေးနဲ့ကောင်းရာကနေမြင်ထားတော့လေသူတို့ရှိတယ်မဲ့ဒီခါလေးပြည့်နေအောင်ဟိုမှာကားနံပါတ်ပြားလေးနဲ့ထောင်ကြီးလိုက်သူပြားလေးနဲ့ထောင်ကြီးလိုက်သူတို့ကြည့်တတ်နေတော့သူကစုပြီးတော့ကျွန်တော်လည်းဗျာတဲ့အတုံးလေးတစ်လုံးတော့ဝယ်ပေးပါအောင်ပေါ့ကျောင်းမှာလာတဲ့ကျောင်းသမားတွေရင်းနေဝယ်ပေးမယ်ဘိုးတို့တွေလည်းရင်းနေဝယ်ပေးတယ်ကံကောင်းတော့မှဆိုပဲပြိဿပေါက်သွားတယ်ပွက်သွားတယ်သူကြောင့်စိန်တော့ဘာမှကြီးတာမဟုတ်ပြိဿကြီးသေးလေးဆိုအထင်မသိနဲ့သူသေးလေးနဲ့ကြက်ဥလုံးတော့အနှစ်ကိုရသွားတဲ့အခါလေပြိဿအဲ့ရတဲ့အချိန်မှာတော့ဘုန်းကြီးကမရှိတော့ဘုန်းကြီးကမြောင်းမြရောက်သွားတယ်သို့တော့ဘုန်းကြီး16နှစ်သားလောက်ပြန်လာတော့အမလီသူတို့က high boss အဲ့ဒီငယ်တော့အတူတူကြောက်သိမ်းကောက်ခဲ့မယ်ကျွတ်တို့တော့သိမမှန်းမိချင်တော့ဟုတ်လားအဲ့တော့ဒီဦးလေးမရောက်လို့โอเคသွားတယ်ချမ်းသာပါချမ်းသာတယ်မှာပြိဿအကျော်ကိုမရောက်တော့ဘူးတိုင်းနေအဲ့ကိကတိုင်းတဲ့ကားလေးဆိုလွယ်ရမှမဟုတ်ဘူးနဲ့အဲ့တော့တိုင်းတဲ့ကားနဲ့နေပြီးတော့ပြိဿအောင်မေပြိဿအကျော်တော့သူတို့ကမစားဘူးတဲ့ဘာဖြစ်လို့လဲဆိုဖုံဒီပါတော့ယောဂရမှကြောင်းဘူးအဲ့တော့အဲ့အကျော်တဲ့နေရာဘယ်သူရသွားလဲဆိုတော့ပြိဿရဲ့အမြင်မှန်ရသွားပြီးတော့လူထွက်သွားတဲ့ကိုတော်တပါးအဲ့မှာသူကဝင်ပြီးတော့ရတူးရသွားတယ်ဘုန်းကြီးလူတော်ကအကျော်ဆိုင်ကိုအာနာသိမ့်သွားတယ်အဲဘုန်းကြီးလူတော်ကအကျော်ဆိုင်အာနာသိမ့်အကျော်ရောင်းတော့ပြိဿရဲ့အဲ့လူတွေပြိဿရဲ့ကျွတ်တို့နာဖြတ်သွားတာအဲ့တော့จิตကားသွားလဲမယ်သတိမှကြီးနိုင်တာအจิตကားလေးအကွင်းတော့တော်ကြီးပဲဝေးသွားတာ9နှစ်လောက်ပဲရှိတယ်ပြိဿရဲ့9နှစ်ပြိဿတော့ပဲနှုတ်သက်ပြီးတော့အဲ့ဒီမှာပြိဿရဲ့အရှင်လဲပြေလာရင်ဘလို့ဖြစ်တော့ဆိုရှာလာကကံကြောင့်ဝရိယကြောင့်ဆိုတာမိပြီးတော့လေပိုင်ဆိုင်မှုကိုပြိဿရဲ့ဒီခါလေးချီမာလေးထောက်ကခြေပြားလေးထောက်ကနဲ့လှုပ်ချလိုက်တာအဲ့မှာဘုန်းကြီးတို့လည်းပဲပြိဿရဲ့16နှစ်ပြည့်တပြေးရဟန်းနဲ့ခါအသက်20လောက်နဲ့ပြည့်ရောအဲ့ဒီလူတွေကဘယ်လာပြဿနာရှာလဲဆိုသူတို့ရောင်းနေတဲ့အကျော်တဲနေရာကိုပြန်ပြီးတော့ဘုန်းကြီးလူတော်ချင်းပြန်လာတောင်းတယ်ဟိုလူကလည်းပြိဿသူ့ပုံလေးအချင်းလေးကောင်းတယ်ဟုတ်လားဟာတဲ့ဘာလို့ပေးရမှာလဲတဲ့ခင်ဗျားတို့ဒါကျွန်တော်တို့ခင်ဗျားတို့ပြိဿဘာဖြစ်လို့ခင်ဗျားတို့ကအကျော်တဲပြန်လူနေရတာလဲဆို
ဟာပရိသတ်ကြီးကုံသွားလိုက်တာကားလဲမကြပါဘူးအိမ်လေးတစ်လုံးတော့ကန်သွားလို့ဟိုးမပြောတော့ပါဘူးအကုန်လုံးပေါ်ကုန်လိမ့်မယ်ဟုတ်လားအဲ့မှာပရိသတ်အိမ်လေးတစ်လုံးပဲကြံပြီးအဲ့ဒီအိမ်လေးကိုပရိသတ်ကြီးရောင်းသူကအဲ့နာမှာတင်းလေးထိုးပြီးတော့လူလဲနေအကျော်လဲပြန်ရောင်းဖို့လာရတာကာလနဲ့ပြောရင်သူတို့ရဲ့ပိုင်ဆိုင်မှုဒီ9နှစ်လောက်အတွင်းမှာပဲဒီတိုင်းပြန်မဖြစ်တော့ဘူးအဲ့တော့ဘုန်းကြီးပြောချင်တာအဲ့ဒါပဲပိုင်ဆိုင်မှုကိုရအောင်ရှာပြီးတော့အလုံးပိုင်ဆိုင်မှုတွေမရှိဘူးရှိတယ်ပြိဿရဲ့ပိုင်ဆိုင်မှုကိုရအောင်ရှာနိုင်လို့မဝင်မမြင့်ပါနဲ့အဲ့ဒါပညာရှင်မဖြစ်သေးဘူးတဲ့ပိုင်ဆိုင်မှုတွေကိုရအောင်သုံးတတ်တဲ့နေရာမှာပြိဿရဲ့စနစ်တကျခွဲဝေသုံးစွဲတတ်တာမှပညာရှင်လို့မြတ်စွာဘုရားကဒီတရားမှာသတ်မှတ်ပါတယ်ဒါကြောင့်ပြိဿရဲ့မြတ်စွာဘုရားသတ်မှတ်တဲ့ပညာရှင်ဆိုတာကိုဘုန်းကြီးကဉာဏ်လည်းပြီးဉာဏ်လည်းနားလေတဲ့ဤလေးနဲ့ပြောပြီးမယ်ဘုရားသတ်မှတ်တဲ့ပညာရှင်ဟာဘယ်လိုပုဂ္ဂိုလ်လဲပညာရှိတဲ့ပုဂ္ဂိုလ်ရဲ့သုံးဆွဲနည်းဟာဘယ်လိုသုံးဆွဲတာလဲဆိုတာလေးကိုတိုင်ပေးမယ်လိုက်ဆိုမိတ်တိုင်းစာလင်းစာပါထားလင်းထားပါဝါလင်းပွားပါလူလဲလူပါဆိုကြည့်စာလဲစာပါထားလဲထားပါပွားလဲပွားပါလူလဲလူပါဘယ်နှချက်လဲပိုင်ဆိုင်လာပြီဆိုရင်တော့အားလုံးပြိဿရဲ့တည်တည်လေးပဲပိုင်ပိုင်ကြီးကြီးပဲပိုင်ပိုင်မိမိပိုင်ဆိုင်ခွင့်ရလာတဲ့အဲ့ဒီပိုင်ဆိုင်မှုများကိုအခုဘုရားရှင်တော်ကြီးမိတ်လိုက်တယ်ဒုံမေဓလို့ခေါ်တဲ့ဉာဏ်ပညာနေတဲ့ပုဂ္ဂိုလ်မဖြစ်ဘဲနဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဖြစ်ဖို့ရင်သုံးဆွဲတဲ့နေရာမှာနံပါတ်1စာလင်စာပါပြောပါတယ်လေစာလင်စာပါဘုရားပရိသတ်ကြီးခင်ဗျားတို့ပိုင်ဆိုင်တာတွေကိုသူ့အရင်လှူခိုင်းလားဘာလုပ်ခိုင်းလဲစာလင်စာပါမင်းတို့ရထားတဲ့ပိုင်ဆိုင်မှုသည်မင်းတို့ရဲ့ခန္ဓာ၅ပါးယုံနာတရားကိုရင်းပြီးတော့ရှာထားတာဟုတ်လားမဟုတ်လားဘုန်းကြီးတို့ပိုင်တာပဲဖြစ်ဖြစ်ဒုပရိသတ်ပိုင်တာပဲဖြစ်ဖြစ်ငါဟာလို့ဆွဲလန်းနေတဲ့အရာအလုံးဒီဘယ်လိုရှာထားတာကိုယ်တိုင်ရှာမထားဘူးသူများခန္ဓာကိုယ်နဲ့ငါရှာတာလားကိုယ်ခန္ဓာကိုယ်နဲ့ရှာတာနေပူတယ်ဆိုပြီးတော့ရှောင်နိုင်တယ်မိုးရွာတယ်ဆိုပြီးတော့နေဖို့မရှောင်မိုးရွာမရှောင်အရက်လည်းပဲမရှောင်ဟိုးနိုင်ငံရချားထိအောင်တော့ပြိဿကြီးသွားပြီးမရှောင်ဘူးဟောဒီပြိဿတွေထဲမှာပြိဿကြီးနိုင်ငံခြားမှာသွားရှာနေတဲ့သားသမီးတွေရှိတဲ့မိသားစုတွေမပါနိုင်ဘူးလားအေးအေးချမ်းချမ်းနေရလားပူပူလောင်လောင်နေရလားပြိဿကြီးနှလုံးစိတ်ဝမ်းတွေကိုပူလောင်ပြင်းပြစွာနဲ့ကိုရဖို့ရမရှာခဲ့ရဘူးစင်ကာပူလောက်ကိုရီးယားလောက်ဆိုရင်တော်ရဲ့ပြိဿရင်ဒီထဲမှာမလေးရှားလောက်များသားတွေသမီးတွေရောက်နေတယ်မိဘတွေဆိုအေးအေးချမ်းချမ်းနေရလားအခုချိန်မလေးရှားမှာရောက်နေတဲ့သားသမီးတွေများရှိတဲ့မိဘဆိုအနန္တောနန္ဒ၅ပါးမဟုတ်ဘူး6ပါးဖြစ်သွားတယ်ဘယ်နှပါးလဲဘုရားကုဏောအနန္တောဓမ္မကုဏောအနန္တောသံဃာကုဏောအနန္တောမာနဝိကုဏောအနန္တောအာသရိယကုဏောအနန္တောပါဘုရားတပည့်တော်အနန္တောနန္ဒ၅ပါးကိုဘာလဲရှိခိုးပါ၏ခင်ဗျာအဲ့ဒီမှာပြိဿအခုချိန်မှာပြိဿကလားကုဏောအနန္တောကလားလေးရှိခိုးပါလေငါသားလေးငါသမီးလေးကိုဘာမှမလုပ်ကြဘူးပြိဿပူပူလောင်လောင်ကိုမေတ္တာပို့ပြီးရှာမနေရဘူးလားအေးပြိဿဒီတော့ရှာနေတဲ့ဒီခန္ဓာကိုယ်ဒီနေပူမိုးရွာမရှောင်အရက်နေပင်မရှောင်လူမျိုးစုံနဲ့ပတ်သက်ပြီးတော့ရှာရတာသို့တော့တော်တော်များများတော့ရှာလို့ပိုင်ဆိုင်လာရင်ငါမှတိုက်ကဘယ်နှလုံးကားကဘယ်နှစီးမင်းမျိုးသစ်မှမြည်ရဘယ်နှကွက်ဗန်ထဲမှာကဘယ်လောက်အတွင်းပစ္စည်းကဘယ်လောက်စည်ရင်းနေတာပြိဿကြီးနံပါတ်1တက်လက်တွေချိုးပြီးရေတွက်နေတာကိုယ်ခန္ဓာကိုယ်တော်မှာစားတဲ့အစာအာဟာရစားတဲ့ဇီဝဓာတ်စာမစားဘဲနဲ့အငတ်ခံစုနေတဲ့လူတွေမရှိဘူးလားကြည်လားရှာထားတာဘယ်ခန္ဓာကိုယ်ကိုရအောင်ရှာထားတဲ့ကိုယ်ခန္ဓာကိုယ်တော်မှာပြိဿရင်တင့်တော်တဲ့ဇီဝဓာတ်စာမစားဘဲနဲ့အငတ်ခံအပင်ပန်းခံပြီးတဏှာဆွဲလန်းနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားပညာရှိတဲ့ပါသွားမလားပညာမဲ့တဲ့ပါသွားမလား
ဒါကြောင့်မြတ်စွာဘုရားဒီရှာတာလေဒီခန္ဓာလေးกว่าတဲ့ဒီခန္ဓာလည်းမသိမချင်းရှာရမှာဖြစ်တဲ့အတွက်သူခွန်အားပြည့်နေဖို့လိုတယ်ဟုတ်လားမဟုတ်လားဒါကြောင့်ဟောဒီခန္ဓာကိုယ်ကြီးကမသိမချင်းစားအောင်မှနေအောင်မှဝတ်ရုံမှဖြစ်တဲ့အတွက်ကြောင့်မသိမချင်းရှာရမှာဖြစ်တဲ့အတွက်ကြောင့်တဲ့ရှာဖွေလို့ရလာတဲ့ပိုင်ဆိုင်မှုနဲ့ဒီဟောဒီယုတ်နံခန္ဓာကိုယ်လည်းကျမ်းမာအောင်ခွန်အားပြည့်ဝအောင်စိတ်ရုပ်ကြီးကြည်လင်အောင်စားတဲ့နဲ့သီဝါဓာတ်အာဟာရကိုမင်းတို့စားပြည့်အောင်စားဘာဖြစ်လို့လဲဆိုရင်ရှာရင်လည်းပဲဒီခန္ဓာကိုယ်ဒီကြာဆင်းလာတာငါတက်လာကြာဆင်းလာတယ်ကြာဆင်းလာတဲ့ယုတ်ခန္ဓာကိုပြိလိုက်သီဝါဓာတ်အာဟာရကောင်းတဲ့ကြာကံပြီးထားမှဒီခန္ဓာကိုယ်ဒီတောင့်တင်းကျမ်းမာစွာနေနိုင်စားနိုင်ရှာနိုင်ဝင်နိုင်တယ်ဝိမြောက်သဘောပေါက်လားဒါကြောင့်ပိုင်ဆိုင်မှုတွေရလာရင်ငါဟာလို့ဆွဲလန်းတဲ့တဏှာပေါ်မှာအရင်ဆုံးဖြတ်ရမှာကသူများကိုပေးဖို့ကျွေးဖို့လားကိုယ်အရင်စားဖို့တော်များများပြိဿရဲ့ရက်ွက်ထဲမှာရှိပါလေချမ်းသာပေမဲ့ကိုယ်လည်းမစားမတော့စီးဝါးလည်းမကုတချို့ဆိုပြိဿရဲ့ဒီလောက်ကြီးကုန်ကံမတော့သိရင်ဒီဝိသိတော့မကုတော့ဆိုတဲ့မရှိဘူးလားကြည်စံကိုရှာတာတဲ့ပိုင်ဆိုင်မှုကိုတဏှာကတ်သွားလိုက်တာကိုယ်ခန္ဓာကိုကိုယ်တိုင်အသေးတတ်နေတာနဲ့မတူဘူးလားအဲ့လိုမရှာရဘူးတဲ့ဒါကြောင့်ပိုင်ဆိုင်မှုတွေကိုသုံးဆွဲတဲ့နေရာမှာစားသင့်စားတိုက်တဲ့သီဝါဓာတ်အာဟာရကောင်းကောင်းလေးကိုတော့မလုပ်ရမလဲစားလေစားပါကိုယ်တိုင်တော်မှမစားဘူးဆိုတဲ့အိမ်ဘုန်းကြီးဆုံးခံကြွပြိဿရဲ့ကြော်ဆုံးဖြစ်မလားလောင်းမလားဒီကိုယ့်ကိုယ်တော့မတတော်လူလည်းမဟုတ်တော့ပြိဿရဲ့ကိုယ်တိုင်တော်မှကောင်းကောင်းမစားတဲ့အိမ်ဆုံးခံကြွပြိဿရဲ့ဟင်းအကောင်းလောင်းမလားရည်ရဲလောင်းမလားရည်ရဲတော့ပဲပြုတ်တော်ပြိဿထက်ချီပြီးတော့ရည်ကျွေးချုံနေဦးမှာအဲကြောင့်စားလင်းစားပါဗါတယ်ဩဒါကစားလင်းစားပါနောက်တစ်ခုကပါလေထားလင်းထားပါပြိဿဗါတယ်လေဒီတော့ထားလဲထားပါအောင်ဆက်မသွားခင်ပြိဿဒီလေးချက်လေးပြန်ပြောပါဦးနံပါတ် 1ကပါလေအဲ့ဒီ၄ချက်ကိုပြိဿနောက်ထပ်တွဲလုံးကပ်ပြီးဦးမယ်ခင်ဗျားတို့နှလုံးလိုပါနော်သူကတစ်လုံးနဲ့မပြီးဘူးနှလုံးတွဲမှပြီးတာလိုက်ဆိုသာသမြမစင်သာသမြမသေးခင်ပွားသမြသခင်လူသမြကုသိုလ်အပင်ဟုတ်သိတယ်ခတ္တိဒီနဲ့သိုးသွင်းတော့အမေသာသမြမစင်သာသမြသူလက်ခါကြည့်သူ့မျက်လုံးချင်းသာသမြဟိုကပြိဿမသေးခင်တော့ရှေ့ကမသေးခင်ကဆိုလို့သာသမြမသေးခင်ပြီးတယ်လို့ပြောတယ်သာသမြပြီးတော့ပွားကြတော့အကုန်လုံးရောပွားခတ္တိဒီပဲပြိဿရင်သိုးသွင်းတော့မဆိုဘူးလားဒါပေမဲ့သိုးအောင်ဆိုတတ်လားလျှော့တော့လျှော့လားသောလည်းမဆိုတဲ့ဘူးခက်တီတီပဲပြိဿသူမျက်နှာကြည့်လိုက်ကိုယ်မျက်နှာရိမ့်တိုက်နေနေအောင်မသာသမြမစင်သာသမြမသေးခင်ပါသမြအဲ့ဒါကျွတ်တို့မြန်မာလူမျိုးရင်ရောတိရောရာရိုးရာပဲရောမကြဘူးလားအဲ့ဒါဘုန်းကြီးတို့လည်းငယ်ငယ်သိတတိမထားပြီးတရားတွေဟောလာတော့သိလာဘုန်းကြီးတို့ရွာမှာပြိဿကိုကံချုံဆိုတာရှိတယ်သူကရွာထဲမှာတော့ပြိဿဘာပွဲရှိရှိသူကဒိုးဘတ်တီမောင်းပြီးတော့ဆိုင်းတရားပေါ့ကိုကံကြုံမပိုင်တော့မရဘူးကြံတဲ့အချိန်ကံချုံကိုမာရင်မာလို့ရမယ်ရှင်ပြုတဲ့နေ့ရှင်လောင်းနေရင်တော့ဟာဆရာကံချုံတော့ခေါ်ရတာဟုတ်လားသူကလည်းပြိဿဆရာခေါ်ခန္ဓာတော့အကုန်လုံးတော့သူတခြင်းမရဘူးသို့တော့သူရတဲ့တခြင်းဆိုရင်လေဟာပြိဿလူကြက်ဆုံးပြီဆိုရင်ဘယ်သူမှခရီးမဆိုင်တော့သူဆိုးတယ်အလုပ်လေးကတခြင်းနဲ့မှသူဆိုးတယ်လို့ဆိုးတယ်တခါသူမရတော့တဲ့တခြင်းကိုလူတွေကပြောင်းပြီးတော့ကိုကံကြောင့်အဲ့တခြင်းတွေဆိုးလမ်းမအောင်များဟာအေးသေးပေါ့နေပါအောင်ဒါလေးဆိုပါပေါ့သူ့လူဆိုနေတယ်အဲ့သူဆိုခိုင်းတဲ့တခြင်းကိုသူမရတော့လက်ပတ်ဝေးဒါမဲ့လို့လေမရတာလေလူပြီးမှကြောင်းတယ်ညတို့လိုပဲဟုတ်လားအဲ့တော့လေသူဆိုပဲတခါကျရင်ချိုးပြုံးရှင်လို့နမပြုံး
the Golo, Yin Cho, a lot for it. No, Mayada, oh, the Jugatina, Kuganyo, Giant, and Masura, Madame Hobu, Gengeria, Kuganyo, pay a bite to Edinia, and Joga, oh, Kuganjo, Yoda, Maru, Mingia, Kangia, and Aguma, Kuganjo, Mudi, Yantuit. Kadime, Sadamia, Yanso, Sadamia, Masin, Tadamia, Madigin. Boadamya the king, Ludamya Kudo Abin. Mamali Sugida. Tadamya Madigin, Boadamya the king, Ludamya Kudo Abin. Bawadi, I say, let's go me up on that. Rida Edima, Yakovia, but about me as a Ghani. A point a pain, Bavina, no? Visa the back, Jimo the brand. Sare Saba, so the minimum of your man, Sadam Yaki, Freda in Rapida. Chaita Zano, when you are doing Managa of Bemazagi, the choice. Ah, Reda, Managa, Yangonoro, Raya Garden, Kedua, Magano Yagare. Ah, I'm a Bagarin and the Joe Sada Mufaki, I'm a Basa. Reda, a Gauni. Rida, whatever gone is a Golarine, Sheleme, I Azadi, Yanni, Lina, I love the Majid. Rida, Imadamina, Caesar, a John and Baby Nazaro, Mazao. Dunayani, Lina, I do Majid. Amri Brida, Sada Yadi, Dolane, Zaza, Jaguine, Zaza, Hodea, Zaza, Baby, Zaza, Rida, Bajema. But then, Ella Brida, Matin Shimaro, Talo Yadi. Managa Hotel Zara, women, I didn't know Jada, but there are so many people to think how we are. But think about it. So, Naya, Sadamia, Minu Saro, Saba, Sadamia di Batimane, Masin Chimma, Chiti, Dwajane, Shone, Sanido, Masane, Kanade, Lightpade, the gate Tamushi, Ahara, Siwa, Tatsago, Saba. Shone Sani go Yasabia, Tambuta. So the Masabe Yama. Kaya, Saro, Saba, Shone Sani, Masabani. Whether Limia Semina and Yama Lumia Blina, Hotel Dada, Luki on one and Lumadi on one. Oh, Jumado, oh, Lumami Jemrida, I was at it, oh, Guadini, or Senji, no money or days, so now, Basidona, and every day. Sitting out there going, Hoba, who to my brother, oh, no good day. Allah, brother, Lucy on my job. Jaibala Joa brother, Jaibala Sa, the Kadagamia, the teeth are at Tamin Toindi, Lula Danza Vidazuri, the last now, see a tent the tiny in the sound. I have Sadamia, Bema Sada, Masemetima Babi, Kandane, light day, the game me only at it, see what does on it, needed a Sasa, Saba. Babina, Shone Sanigo, yes, Abia, Lakana. Hobby doesn't swallow Yavi, number Nika, Tale, Taba, Tale Dava, Zobina, Tale Sava, Noma, Padalumba, Tale Dava, Tale Sabo, Horikana Guia, a Yinga Share, Kanai Ane, Chila Share, Kanai Adudina. When you are doing the Vidvi Kanagua Chana La Tana. Either Hori Yogana Yigale, the Vidvi Siwa Daza Arane, Chakan people look at the Lube. Lua Luloga, Lurine, Patani, Doja, Lune Chonare, Logara Jamai, Lumui, Siwa Pinai, a new Barat Amanabon, a new song, a Chimiri, Wine O Majan. Jana in Tadare, we will wish Anima machine. Johnny, the Gari, Daddy, Yoare, machine. I don't know if they Yadina. Hello, Yone. Pine Nazi. Hazine. Mali Kalikli would need a Jow me. Or the lower Mabrida, Serobiade, Garden, Siba, Miale, Gargoni,
သူကျင်တို့ဆရာတော်ဘုရားကားလေးရောက်ပြီလူလာလေးထပ်ပြေးပါမယ်ဆိုတော့ပြိဿရေညင်းမမလားကောင်းတော့ဟုတ်လားပြိဿရေကောင်းမို့တဲ့တင်းလေးသူတို့လာလူတော့ကြီးဘလောက်ပေးရလဲဆရာတော်2000ဆွမ်းယုံလေးဟာအများကြီးပါလားပြိဿရေနောက်တစ်နေ့ကျတော့ဒီမော်ဒယ်မျိုးဒီကားပဲအယောင်ပဲกว่าတယ်နံပါတ်4ကဟို4ခါလာပါနံပါတ်4နည်းနည်းပဲกว่าတယ်သိတာတဲ့ကားခါကြီးကားကျုပ်ကားနဲ့တူတူပဲဗျာမမအတူတူပဲဆရာတော်နဲ့ဆရာတော်စီးတော်တပည့်တော်နဲ့အားကြတော့စီးတော်ဘယ်လောက်ပေးရလဲ1650ဟာခင်ဗျဟိုမှာ2000ကျော်ပါလေဆိုဟာဘုံဘုံကလေတပည့်တော်ဘိုင်းနာစီးနေရတာကဲပြိဿရေလောကကြီးမှာပြိဿရေအစင်မပြေလာဘူးဆိုရင်မယောင်းချရင်ဖြစ်ပါမှာထားထားတဲ့အပုံငွေကိုအရေးပေါ်ကျမ်းမာရေးအတွက်လူငွေရေးအတွက်ပြဿနာတစ်စုံတရာအတွက်ခန္ဓာကိုယ်ကြီးကိုစောင့်ရှောက်ဖို့ရအတွက်မထားဘူးဆိုရင်ပြဿနာကြုံလာပြီဆိုရင်တိုက်အိမ်ကားရွှေငွေမတန်တဆဘိုင်းနာစီနဲ့မရောင်းရအောင်ရောင်းရတော့ပြိဿကြီးရောင်းပြီဆိုတဲ့ကစိတ်ကကြည်လင်မှမှာအေးပြိဿကြီးပညာမဲ့တဲ့သုံးခြင်းစားခြင်းမလုပ်ပါနဲ့ရုပ်တရားနာတရားရှိတာတော့ဘဝခန္ဓာရှိနေလူလောကလူဘဝမှာပြိဿကြီးကျမ်းမာရေးလူမှုရေးပြဿနာမျိုးစုံနဲ့ကြုံနိုင်တဲ့လောကဓာတ်တွေပေါ်လာရင်အစင်းနဲ့ဖြည့်ရှင်းစရာလေးများထားပြီးဆိုရင်တော့အဲ့ဒါတွေရှိသေးလားဘိုင်းနာစီကြောက်စရာလိုသေးလားအေးအဲ့ဒါကြောင့်ဘာလို့ရမလဲထားလေထားပါတဲ့ပါတယ်လေထားလေထားပါဝင်းမြောင်မမှတ်ထားတော့မင်းအများကြီးဟောနေပဲမင်းငါတက်တယ်ကြည့်ကြည့်ဟောနေဟုတ်လားထားလေထားပါတဲ့သို့တော်ဘိသိက်ပြန်လိုက်ဆိုလိုက်ထားသမျှမသိခင်သုံးတစ်ခေါက်ထားလဲထားပါဆိုတဲ့ပြိဿကြီးတော်ပြီဘုန်းကြီးနောက်တစ်နေ့ကျတော့ငါတော့9သိန်းဆိုတော်ပြီမလုံးနဲ့ဟုတ်လားဟမ်အကုန်လုံးထားပဲမနေနဲ့ထားသမျှကလည်းဘလောက်မသိခင်လေးပဲဘုန်းကြီးတို့ချိန်သလောက်ထားတဲ့အရာအိုးအိမ်တိုက်တာမော်တော်ကစိတ်ရွှေငွေရတနာချိန်သလောက်ထားတဲ့အရာများသည်တတ်တန်းတဲ့အတွက်ဘုန်းကြီးတို့နှစ်100နဲ့ပဲတော့နှစ်100ကျော်ပြီးတော့ထားကြလို့သလားအေးမသိခင်လေးပဲထားရတာဖြစ်တဲ့အတွက်ကြောင့်အကုန်လုံးကိုလည်းပဲမပြီးရမစားရမသုံးရမလူရထားတာမျိုးလည်းမဖြစ်စေနဲ့မသိခင်အရေးပေါ်အတွက်သုံးဖို့လောက်တော့ချိန်ဆပြီးတော့ထားပါသဘောပေါက်ပြီလားအဲကြောင့်ထားသမျှကဘာပဲရလဲမသိခင်လေးပဲဒကမာကြီးတွေရှိရဒကမာကြီးတွေဘာတွေထားလဲဟမ်ဒကမာကြီးတော့သန်းသန်းလိုက်ဘာတွေထားလဲဘာတွေထားလဲမထားဘူးလားထားတော့ထားပါပါထားကြတဲ့လောက်ထားတော့အကုန်လုံးတော့မထားနဲ့ထားသမျှဘယ်လောက်ပဲကြာမလဲမသိခင်ဘယ်နည်းသိမယ်ဆိုတာကြောင့်စာချုပ်ချုပ်တာရှိတာအဲကြောင့်အကုန်လုံးလည်းထားမနေနဲ့တဲ့ထုတ်ပြီးတော့လှူစရာရှိတာလေလူဘုန်းကြီးကပြောတယ်ထားလဲထားပါလို့ပြောတယ်အကုန်လုံးတော်ရမလုံးနဲ့ဟဲ့တော်ရမလှူနဲ့ဟဲ့ထားအောင်တော်ရမလုံးနဲ့ထားအောင်နဲ့ပြိဿကြီးလှူတာကြီးပဲထားအောင်နဲ့သွားမပိတ်နဲ့ဟုတ်လားဘုန်းကြီးကထွက်ပြေးနေတာဟုတ်လားအဲကြောင့်ထားသမျှပြီဘယ်လောက်ပဲလဲမသိခင်လေးပဲဖြစ်တဲ့အတွက်ကြောင့်ထားတော့ထားပါမသိခင်လိုအပ်တာလောက်လေးပဲချိန်ပြီးတော့ထားပါကွာတဲ့အကုန်လုံးထားရင်လည်းပဲတိုင်ဆိုင်မှုပေါ်မှာတက်မှတ်လွန်းတဲ့တဏှာပြီးဒီကံကြီးရင်ကိုယ့်အထုပ်ကိုဆွဲလန်းပြီးတော့တည်သွားတာမျိုးမဖြစ်နိုင်ဘူးဖြစ်နိုင်တယ်ဒါကြောင့်ပစ္စည်းဥစ္စာပေါ်မှာလောဘတဏှာကိုခွာဖို့ရန်အတွက်ထားတော့ထားပါမသိခင်လောက်ပဲဆိုတာလေးကိုဉာဏ်နဲ့ထားရင်မရဘူးလားအမလီတချို့တော့မှထားတယ်ပြိဿအမေကိုပဲနေကြီးရတာအဖေသေးပြီးတော့အဖေတစ်တာကိုတတိကျော်မှစောင့်မရအဖေတစ်တာတွေမှာအဖေကလည်းသိနေအဖေအသိစည်းကမ်းရှိတာပြိဿတကားတဲ့ပစိုးတွေအင်းကြီးလာကြတော့ရင်ဘယ်သားသမီးဘယ်မီးမှမီးဖို့မတဲ့သူ့ပစိုးသူလျှော်သူ့သမီးဖို့တိုက်ဟာပြိဿမင်းသားရှုံးနေကြော့နေတာပဲအဲ့ဒါအဖေသေးတော့အခေါင်းလိုက်လေမျက်မှန်လေးရသာအမေကလေအဖေသေးတော့လေအရင်ဆုံးမလုပ်တယ်မှလေတစ်တာကိုတော့ခတ်ဘယ်သူမှမကင်နဲ့ငါအတွက်အဖွာသူပဲရှိလို့လေအမေအဲ့လောက်ချစ်တာဒါပဲငါအတွက်ဘောရှိလို့သူမရှိတော့ဘူးတဲ့အဲ့ဒီငါအမေလည်းတော်တော်ချွတ်ရအောင်ပါလေအဲ့ဒါပြိဿရေဟာဦးကြီးဦးလေးတွေလာတော့အမေလို့ဒါအဖေညီတွေအကိုတွေပဲလူလိုက်ပါလို့မင်းမပြီးနိုင်ပါဘူးမပြီးဘူးပြိဿရေတစ်နှစ်လောက်ကြော်မှအဲ့ဒါပြိဿရေကိုယ်ခက်တယ်မိသားမောင်ရအမေတစ်တာကြီးဖွင့်အောင်ပါညာဟာဒါအဖေမပုံနေမှာဒါပါမညာ
လို့ကျမဲ့ကတနာဘသူပိလာဘသူပိလာပြိတ္တိရေသောင်းကြီးထိုးပြီးကြောက်လို့တာမပြောတာအဲ့တော့ပြိတ္တိရှင်းလူကြီးတွေကထားတာဝါသနာမပါဘူးလားတချို့မြန်ဝမ်းနေစရာကောင်းတယ်ကိုရတာမစားရမတော့ရနဲ့ထားလိုက်တာဒါလေးကတို့မင်္ဂလာဆောင်တော့ဝိခဲ့တဲ့ဒိဋ္ဌမိန်မလီဒါလေးကသူဝိခဲ့တဲ့တိုက်ပုံထားတာပြိတ္တိအမေသေးပြီးအဖေသေးပြီးတော့တချို့သားသမီးကအလောင်းလေးတော်မှာအကောင်းစားအဟုတ်ကိုထည့်တာများလားအဟောင်းကိုထည့်တာများမလုပ်ပါနဲ့အဲ့ဒါကြီးအတိကြီးကိုဆိုအဟောင်းလေးထည့်လိုက်တယ်ပြီးတော့ပြိတ္တိဝမ်းနေစရာမကောင်းဘူးလားကိုရတာမစားရမတော့ရမလူရမတန်းရထားတာသေသွားရင်အလောင်းလေးထဲအခေါင်းလေးထဲတဲ့ပြိတ္တိမစိုးအင်းတော်သာသမီတော်တော်များများအဟောင်းနဲ့မပုတ်ဘူးလားအဲကြောင့်ဒကာကြီးတွေဒကာမကြီးတွေသိလဲထားမနေနဲ့တော့အခုထုတ်လို့အခုမရဘူးညာရင်းတွေညာရင်းမရဘူးစောင်းလိုက်အောင်မယ်နောက်ကနေအကုန်လုံးမျောလိုက်တယ်အခုပဲထိတာယူဟာအဲ့တော့ထားသမျှဒီဘယ်လောက်ပဲထားမသိခင်သို့တော့မထားဘဲရပါမယ်အဲ့ဒီလိုဉာဏ်လေးနဲ့တွဲသွားပြီဆိုတဲ့ကဖျားပြီးအတိအလိမ္မာဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာဒီနှစ်ချက်လေးနဲ့မပေါ်ဘူးလားပေါ်တယ်နောက်ပြီးတော့ပြိတ္တိစားလဲစားပါထားလဲထားပါပွားလဲပွားပါပါတယ်လေပွားလဲပွားပါထားလဲထားပါဆိုရင်လည်းတချို့ကအကုန်လုံးထားမလူလဲမလူမစားလဲမစားနောက်ထပ်ပုံဆိုတာကပြိတ္တိပွားလဲမပွားမြတ်စွာဘုရားကသမ္မာ၄ပါးထဲမှာပြိတ္တိသမဇီဝိတသမ္မာမြတ်မြတ်တတသုံးဆွဲပြီးတော့အတ္တမွေးဝမ်းကြောင်းပြုလို့ဟောခဲ့တာဒီဥပမာပေါ့ငွေတရားတတိကိုငွေတရားရမယ်တရားမသိပါနဲ့မင်းတတိဆိုငွေ3သိန်းနဲ့ပြောမယ်ကွာဟုတ်လားတနေ့ကိုငွေ3သိန်းရမယ်ဆိုရင်တဲ့2000ခွဲကိုနေ့စဉ်စားတဲ့သုံးနဲ့ဝတ်တဲ့ထဲမှာသုံးပါ9000ကိုကိုလုံးနေတဲ့အလုံးထဲမှာမှုမင်းကြောက်စိမ့်လုံးနေဆိုကြောက်စိမ့်ထဲမှာအရင်အပြည့်နဲ့ထပ်ထည့်ပြီးလိုက်ပါကျန်တဲ့25ရာခိုင်နှုန်း2000ခွဲကိုတော့အိုဇာမင်းသာဖြစ်နေသိမ်းပါအဲ့ဒါကိုမြတ်မြတ်တတသုံးဆွဲတဲ့သမဇီဝိတသံဗလာလို့ခေါ်တယ်။ဘုရားဒီထဲမှာပြိတ္တိရင်2000ခွဲကိုဘာလို့ခိုင်းလဲ။ဒီစဉ်ဘဝစားတဲ့သုံးတဲ့ထဲကိုသုံး9000ကိုဘာလို့လဲ။အရင်ထဲမှာထပ်တိုးပွား2000ခွဲကိုဘာလို့လဲ။ဩဇာမင်းသာထားတဲ့ငါဘုရားကိုလှူဆိုတာပါတယ်။အဲ့ဒါဒုဘုရားရဲ့မေတ္တာပဲ။ရသော်ဘုရားတရားတွေကပြိတ္တိတချို့ကပြောတဲ့ငရဲနဲ့၆လက်ပြင်းနဲ့မြောက်ဒါပဲဟောတယ်မဟုတ်ဘူးပြိတ္တိတိကျခန္ဓာနန္ဒလေးလူမွေးလမ်းညွှန်နေဘုရားရဲ့တရားမှာအဖြစ်ပါအဲ့တော့ခုလေးပြိတ္တိပွားလေပွားပါအကုန်လုံးထားမနေနဲ့အရေးအနည်းကိုပြိတ္တိဒီတရားတော့ငါတို့9000လောက်350လောက်300လောက်တော့အလုံးတဲ့ထက်ထည့်ရင်းလို့ရတယ်ဆိုရင်များများရင်းကိုယ်လည်းကျွမ်းကျင်လာပြီဆိုရင်များများမမြတ်ဘူးလားများများမြဲရင်များများမပွားဘူးလားအဲ့ဒါပေါ့ဒါကြောင့်အကုန်လုံးပဲခြားချစ်ချစ်ပါအောင်ထုံးနေရင်ပြိတ္တိဒီနှစ်သိမ်းလိုက်တဲ့ငွေ3သိန်းဒီတန်ဖိုးကျသွားလိုက်တာနောက်နှစ်3သိန်းဆက်ဖြစ်သွားတာ9000ဖြစ်သွားဒါကြောင့်နံပါတ်3ကဘာလို့ရမလဲပွားလေပွားပါတဲ့အဲ့ဒါမှပညာရှိလို့ရဲ့သုံးဆွဲနည်းဖြစ်တယ်မဝင်မြောက်သဘောပေါက်လားပွားလာပြီဆိုတဲ့ကပြိတ္တိချမ်းသာပြည့်စုံလာမှာလားထုတ်ရောက်သွားမှာမိန်းသားလေးမှာကျန်တဲ့အပျော်ပါးတွေမလိုက်စားနဲ့ကိုတက်ကျွမ်းတဲ့ပညာရဲ့မှာပွားတဲ့လူတိုင်းကြီးချမ်းသာပြီးချမ်းသာမသွားဘူးလားဒါကြောင့်ပွားလေပွားပါဆိုတဲ့နောက်မှာပွားသမျှစီပါတယ်လေသခင်ညများပွားလာတော့ပြိတ္တိအရက်စကားနဲ့ပြောရင်သတိကာယံစကားနဲ့ပြောရင်သတိသခင်ပေါ့ပွားလာတဲ့အခါကျတော့ဘာဖြစ်သွားလဲသတိဖြစ်မသွားဘူးလားကဘာကျော်တထေးကြီးကနေမြန်မာနိုင်ငံမန္တလေးမြို့ကတထေးတွေမပွားဘဲနဲ့ရလာတာရှိတယ်။မင်းနဲ့ကလည်းမနေ့ကစတွေ့တယ်မင်းကနေကမေးတယ်။အဆင်ပြေတယ်ဗျာစီးပွားတွေတိုးပွားပါမယ်။ငါဖြစ်သိချင်တာမင်းကိုပွားသမျှသခင်ဆိုတဲ့အတိုင်းမန္တလေးမြို့မှာတကယ်တထေးကြီးဆိုတဲ့စည်ရင်းတွေအထိဝင်စေခြင်းနဲ့မေတ္တာတော့ရှိတာပေါ့မရှိဘူးလား။ဝင်စေခြင်းနဲ့မေတ္တာရှိတော့ပွားသမျှဒီသခင်ဖြစ်မှဖြစ်တဲ့အတွက်ဒီစိတ်ဓာတ်ဒီနှလုံးသားနဲ့ယန္တာမြတ်သုံးပါးမိဘဆရာသမားခုံကျေးဇူးကိုဥထိတ်ထားပြီးတော့မင်းဝါများလေးဉာဏ်များလေးပွားစားမှာမင်းလည်းပဲမန္တလေးမြို့ကသတိသခင်ဆိုတဲ့စရင်မဝင်ဘူးလားသို့တော်တဲ့အဲ့ဒီသတိသခင်လည်းပဲဘလောက်ချမ်းသာတယ်ဘလောက်ပိုင်တယ်ဆိုတာစရင်ပဲရှိတာသူများလို့ပြိဿရဲ့နှစ်နဲ့မကဘူးသူကသတိဖြစ်ပြီးငါးနဲ့စားမယ်ဆိုစားနိုင်တယ်
ငွေကြီးစားနိုင်လေဘိုက်ကလက်ခံတတိဆိုတာလေပေါ်များတာကြောင့်တတိခေါ်ခံရတာပဲရှိတာပါပဲသူလေတနည်းနှစ်နဲ့သုံးနဲ့စားပြီးတာပဲသူလေတညအိတ်ပြီးတာပါပဲပို့ခရတဲ့အခွင့်အရေးရှိတာဒါကြောင့်ပွားသမျှလေသခင်ဆိုတဲ့အမည်ပဲရတာပါပဲတဲ့အဲ့ဒီတတိသခင်ဆိုတာယူပဲနာမည်ကကြီးတင်ပြီးတော့ငါတိုက်ကဘယ်နှလုံးကွာဘယ်နှစီကုမ္ပဏီကငါမှဘယ်လောက်ကျွယ်ဝတာလို့ကျွယ်ဝတာတွေပဲကြီးညာပြီးသိသွားအဲ့ဒီတတိရောပွားလာတာတွေတစ်ခုယူသွားလို့ရတယ်မရဘူးအဲ့ဒီမှာပြိဿရင်ဓမ္မလမ်းကြောင်းနဲ့ပြောရင်ပွားလာလို့တစ်မျိုးလုံးမှာဓမ္မမွေတစ်နိုင်ငံလုံးမှာဓမ္မမွေအရှိတောင်အာရှမှာဓမ္မမွေတစ်ကမ္ဘာလုံးမှာတတိစီဝင်လာပြီဆိုရင်ပွားလာလို့တတိသခင်ဆိုတဲ့လောကနာမည်ရရင်ဓမ္မနာမည်မှာလည်းပဲဟာဘုရားတကာကြီးကျောင်းတကာကြီးနန်းတကာကြီးဆွမ်းတကာကြီးခြေတကာကြီးအလူရှင်မျိုးစုံရဲ့တကာကြီးပဲဆိုတဲ့ဓမ္မလမ်းကြောင်းကသတိသခင်နာမည်လေးကြံဖို့လိုတယ်အဲ့ဒါမှပညာရှိတို့ရဲ့သုံးဆွဲနည်းဖြစ်မှာရသမျှပိုင်ဆိုင်မှုတွေကိုအကုန်လုံးကိုစည်ရင်းထဲမှာချကဘာပြီးအောင်ကြီးညာပြီးတော့ပြိဿဘာမှမလူမတမ်းပဲသိသွားတော့ရောနာမည်ပဲကြံပါပဲအဲ့ဒီနာမည်ကသိတော့ကြံအောင်ပါစီးပွားအောင်ကြံမနေခဲ့ဘူးလားယူသွားလို့ရတယ်အနာတပိန်တတိလို့ပြောလိုက်တာနဲ့တို့ဗုဒ္ဓဘာသာဝင်တွေကြားဘူးလားမကြားဘူးဘာဖြစ်လို့သိနေတာဇေတောကျောင်းမှာဟောတဲ့တရားဆိုတာနဲ့ဘယ်သူစောင့်တဲ့ကျောင်းဆိုတာပါလဲဘုဗ္ဗာယုကျောင်းမှာဟောတဲ့တရားဆိုတာနဲ့ဘယ်သူစောင့်တဲ့ကျောင်းကဲပရိသတ်ရေအနာတပိန်တို့ဝိသကာတို့သည်ဝါဒမြတ်သခင်လောကစည်းဝါးတွေချမ်းသာလို့တထေးကြီးတွေဖြစ်လို့ကြော်ကြားသွားတာလားဓမ္မလမ်းကြောင်းပေါ်မှာပိုင်ဆိုင်မှုကိုစွန့်တရားလက်နဲ့တဏှာပြည့်ကျောင်းတကာကျောင်းအမှဖြစ်လို့ဒီကနေ့အထိနာမည်မကြံဘူးလားအေးဒါအလုံးတထေးတိုင်းအတုခုံးဖို့ကောင်းတာပေါ့မြို့ကဒကာမမဟုတ်ရင်တနိုင်ငံလုံးကတထေးကြီးစည်ရင်သွင်းထားပြီပဲပြိဿကြီးတည်သွားတဲ့အချိန်ကပီးမတ်တိုင်မှာကောင်းကောင်းမကြံရင်တော့ဝါသမြကသခင်ဆိုတဲ့တထေးဆိုတဲ့နာမည်လေးနဲ့တည်သွားရင်လကားပဲအဲ့ဒီမှာဓမ္မလမ်းကြောင်းပေါ်ကဘုရားကျောင်းစွမ်းသင်္ကန်းလန္တရာဆေးရုံအလူရှင်ကြီးဆိုတဲ့သခင်တထေးနာမည်လေးအမည်ကြံရင်တော့အဲ့ဒါလေးတန်ဖိုးမရှိဘူးအဲ့ဒီသုံးဆွဲနီးမှပညာရှိတို့ရဲ့သုံးဆွဲနီးတဲ့ရှင်းပြီလားသမပေါက်ပြီနော်အဲ့ဒါဆိုပြိဿရေစားလေစားပါပွားလေပွားပါထားလေထားပါပွားလေပွားပါလူလေလူပါဟောလူစကားကိုမြတ်စွာဘုရားရှင်းဆုံးမှထားလာနောက်ဆုံးမှဂုဏကပြောတဲ့သမ္မာဒလိပါတဲ့ကသမစီဝိတသမ္မာဒမှာမြတ်စွာဘုရားလူဆွဲစကားတစ်ခုမှမပါဘူးဒါဆိုရင်ဘယ်လိုလူရမလဲမင်းတို့စားမဲ့နေမဲ့ဝတ်မဲ့2000ဝဲတွေကနေစားဦးစားပြဝတ်ဦးဝတ်ပြနေဦးနေပြတွေကနေရအောင်ထုတ်နိုင်ရင်ကွာတဲ့မင်းတို့လက်မှာနေတိုင်းလူတရားဆိုတာရှိပါတယ်ဟုတ်လားမဟုတ်လားမန္တလေးမြို့သံဃာတွေဆင်းရဲလာချမ်းသာချမ်းသာတယ်ဩခင်ဗျားတို့ကချမ်းသာတဲ့ဘုန်းကြီးနှစ်ပါးလောက်မြည်မြည်ချမ်းသာတဲ့အောင်မင်းနေတာမြန်မာလေးစာသင်သားလောက်ဆင်းရဲတာရှိအောင်မလားရှိဖို့ဒီကနေ့ဘုန်းကြီးလေးလာကြည့်တယ်ဒီကနေ့ပဲငယ်တငယ်ချင်းတစ်ပါးနဲ့သူတို့ကတဲ့ဆုံးကဟောတယ်မှာအတူတူစကားပြောကြတယ်ငယ်ချင်းဒီမှာအလှတန်းနေပြီဟာကိုလူနေအထင်နဲ့မကြည့်နဲ့ပြည်လေတဲ့နေရာတွေတချို့เจ้าတွေပြည်လေပြီမဲ့လို့ဆင်းရဲတဲ့နေရာတွေကတော့ဆင်းရဲလို့ကောင်းလို့မယ်မန္တလေးပရိသတ်နဲ့မန္တလေးသံဃာကိုဆင်းရတာအလုံးမပင်ပန်းဘူးသို့တော့သံဃာတွေမပြောဘူးလားအဲ့မှာပရိသတ်ရင်ဒီတက်ပြောစီရင်မိမိရဲ့စာဦးစာပြားလေးတွေကနေပြီးတော့နေ့စဉ်ပုံမှန်ကြွလာတဲ့သံဃာလေးတွေကိုပြိဿကြီးကိုချက်မဲ့ဟင်းထဲမှာသမင်းထဲမှာနည်းနည်းလေးပို့တိုးလိုက်တာနဲ့9ပါးစာ10ပါးစာပေါင်းလို့မရဘူးလားကိုလူရတာကတစ်ထုပ်ကိုလူရတာကဟင်းလေးတစ်တုံးသို့တော့ဒီတစ်ထုပ်နဲ့ဒီတစ်တုံးကိုအိမ်စဉ်တတိတရှိနဲ့လှူလိုက်လို့ရသွားတဲ့ကိုတော်လေးတီချမ်းသာတာဆွမ်းလေးဖုံးပေးခွင့်ရလိုက်တာနဲ့ချမ်းသာတာစာမသိနိုင်ဘူးလားချမ်းသာတာတရားတွေမလိုက်သားနိုင်ဘူးအေးဒါကြောင့်လှူတယ်ဆိုတာအခုလိုဉာဏ်ပညာလွှာသွင်းရင်စားမဲ့တဲ့ကလှူတရားရှာရင်မရဘူး
ဝုံးမဲ့တဲ့ကမရဘူးနီးလေးပြီးလိုက်ဒကမာကြီးတွေတလားတလားဝတ်စုံတစ်စုံတော့မဝယ်ဘူးလားအများကြီးပြိဿရဲ့မစိုးနဲ့ကိုဝုံးမဲ့ဝတ်စုံကပြိဿရဲ့1000 တန်နေဆိုရင်1000နေကနေပြိဿရဲ့50ပဲစုဘယ်လောက်ပဲ2000 တန်ရင်ဘယ်လောက်စု3000 တန်ရင်4000 တန်ရင်အမှန်တမ်းပြောကြည့်ခမည်းတော်အထေကပိဿနဲ့ချုပ်ခဘယ်ဟာဈေးကြီးပိဿနဲ့ချုပ်ခပေါင်းအနည်းဆုံး50လုံး3000လောက်မကုန်ဘူးလားအမလီ90ရာခိုင်နှုန်းလောက်များထုတ်စုတိုင်းဘယ်လောက်ရလဲဟမ်အဲ့ဒီလိုလေးများစုကြည့်ငါဝုံးမဲ့ထင်းကနေကိုဝုံးမဲ့ထင်းကနေဟာဒီထင်းကနေငါ90ထုတ်လိုက်အောင်မယ်ကိုစားမဲ့ထင်းကနေဘယ်လောက်ထုတ်လိုက်အောင်မယ်ကိုသုံးမဲ့ထင်းကဘယ်လောက်ထုတ်မယ်လို့အဲ့ဒီလိုလေးစုစုထားတဲ့စုငွေလေးထားကြည့်စမ်းပါစုပိုးလေးတာလို့တာတစ်နှစ်ကိုသိန်းချီပြီးမရနိုင်ဘူးရလာတဲ့ငွေလေးကြမှာအော်တို့ဒီရလာတဲ့ငွေလေးနဲ့တန်ခါကိုဘယ်လိုချမ်းသာတဲ့အလှမျိုးလေးလှူရင်ကောင်းမလဲလို့စဉ်းစားလှူတရားဒီသွမ်းသင်္ကန်းကျောင်းဖေးမန္တလေးတန်ခါမှာလှူလို့ရတာမရှိဘူးလားအကုန်မလိုဘူးလားလိုတယ်အဲ့စနစ်လေးကိုလုပ်ကြည့်ရတယ်သဘောပေါက်လားဟိုဒါနပတိအဖွဲ့တွေလှူတာတွေဘုန်းကြီးကြားပါလေဝမ်းသာပါလေကိုဝမ်းတွင်းမျိုးကိုပဲပြိဿအခုတရားဟောမနစ်ကတော့ပြောတာပဲမန္တလေးကနေပြီးတော့ကြော်သွားတာဝမ်းတွင်းမယ်လို့မန္တလေးကိုမန္တလေးသွားတဲ့ဝမ်းတွင်းကြော်သွားတာမပြီးသေးဘူးလို့ရှိကမရှိလို့ပြိဿရဲ့ဒီနှစ်55ဦးစုလိုက်တာဓမ္မသဘင်ကျင့်ဖို့အလူငွေ390လောက်ရအများဆုံးစုတဲ့လူကတစ်နှစ်လုံးစုတာမှ3,800,000ပဲစုတယ်အနည်းဆုံးစုတဲ့လူကတစ်နှစ်လုံးစုတာ6,000ပဲစုတယ်အဲ့မှာဘုန်းကြီးကပြောတယ်အကျော်တယ်ပဲပြောတယ်တော့တစ်နှစ်100ဆိုရင်တစ်လ3,000လို့12လဆိုရင်3,600စုလို့ရတယ်မရဘူးလားကိုတရားတဲ့3,600နဲ့ဓမ္မသဘင်ကြီးမကျင့်ပနိုင်ဘူးအလူကြီးမလုပ်နိုင်ဘူးအားနည်းစရာမလို3,600ပေါင်းဥတရားလောက်ပေါင်းကြီးကြီးကျယ်ကျယ်တော့လုပ်ရင်မရဘူးရတယ်ငါကြောင့်ပြိဿကြီးပွားသမျှသခင်ပိုင်ဆိုင်မှုတွေကနေပြီးတော့ထုတ်ယူတတ်နေဆိုရင်သွမ်းအလူကြောင်းအလူသင်္ကန်းအလူတရားအလူဘယ်အလူပဲလှုပ်ခြင်းပြိဿရဲ့မိသားစုလိုက်အုပ်စုလိုက်လုပ်ရင်မရဘူးအေးအဲ့ဒါကြောင့်ဝါသမျှသခင်မှလည်းလောကသတိတကြွယ်ကုန်တယ်ဆိုတဲ့နာမည်လေးနဲ့ပဲကျင့်တတ်ပြီးတော့သိမသွားပါနဲ့အနာတပိန်တို့ဝိသခာတို့လို့ဘုရားတကာကျောင်းတကာအရှင်နဲ့နာမည်ခံသွားရင်မကောင်းလားအဲ့ဒီကနေမှနောက်ဆုံးလှူသမျှကုသိုလ်အပင်နဲ့လှူတာကတော့ဘာပင်ကြီးစိုက်လိုက်တာကုသိုလ်အပင်ကြီးစိုက်တာပင်ဒီနေ့အိုမဘာအလူလူကလဲတရားအလူပြောနေတာကတော့တရားအလူပဲတရားအလူဆိုတဲ့ကုသိုလ်အပင်ကိုစိုက်လိုက်တာဒီအလူမှာပဲသီလကုသိုလ်တွေပါမသွားဘူးတရားနာတဲ့ကုသိုလ်တွေမပါဘူးလားဘာဝနာပွားတဲ့ကုသိုလ်တွေမပါဘူးလားလူကြီးလူငယ်တက်တက်ကြွကြွဆောင်ရွက်တဲ့ဝေယဝိသကုသိုလ်တွေမပါဘူးလားအောင်မလီကုသိုလ်တစ်ချက်ပြုတ်ကုသိုလ်ပေါင်းများစွာတန်းစီပြီးပါမလားအဲ့ဒီလိုပဲပြိဿကြီးအပင်ကြီးတစ်ပင်စိုက်လိုက်တဲ့အခါဒီအပင်ကြီးလာတော့အပွေးသွင်းရုံမရဘူးအခအသီးအပွင့်အညွန့်တပင်လုံးကုန်သွားနောက်ဆုံးတစ်မရဘူးလားတပင်လုံးကုန်သွားနောက်ဆုံးထင်းမရဘူးလားတခုမှလွတ်เสียမပါဘူးပြိဿရဲ့တစ်သားတို့ရေပေါ်ထွင်းတော့ရေပေါ်သားမရဘူးလားပြောချင်တာကတစ်ပင်တစ်ပင်ကိုစိုက်လိုက်ရင်လွတ်ကျင်เสียဘာမှမရှိသလိုပဲဒီကနေ့အမြဲဆုံးတရားလူကိုလှူပြီးတော့ကုသိုလ်အပင်ကြီးစိုက်လိုက်တာဒီဘဝဒီဝဲမှာလည်းပဲဒါနသီလဘာဝနာမှာတခါတည်းသွမ်းသင်္ကန်းကြောင်းဆေးမျက်စိဆေးကိုအကုန်လုံးအလှတွေပါပေါင်းဆက်ပါသွားသလိုဒီအလှမျိုးစုံကနေဘဝတန္တရာမှာပြီးမဲ့အကျိုးကိုပြန်ကြည့်လိုက်ရင်လည်းလူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာအသီးအပွင့်နဲ့တူတဲ့ချမ်းသာမျိုးစုံမရဘူးလားအေးဒါကြောင့်လှူသမျှကြတော့ပါလေကုသိုလ်အပင်နဲ့လှူလဲလှူပါရဲ့နောက်မှာလှူသမျှဒီဘာပင်စိုက်တာလဲကုသိုလ်ပင်ဒါနကုသိုလ်ပင်လို့စိုက်လိုက်တော့သီလဘာဝနာကုသိုလ်ပင်ပန်သွားတယ်နောက်တကပြိဿရဲ့ဖြူစင်တဲ့အကျင့်သီလကိုဥပုသ္သီလလေးစောင့်တည်လို့စိုက်လိုက်တော့အဲ့ဒီမှာလဲဒါနသီလဘာဝနာအပြီးပွင့်နေပါမသွားဘူးလားအောင်မလေးကြိုက်တာလို့ရိတ်တာသွားစခန်းဝင်ဘာဝနာတရားပွားတော့လေဒါနသီလဝေယဝဇ္ဇစတဲ့ကုသိုလ်မျိုးစုံမပါဘူးလားကိုစိုက်လိုက်တဲ့ကုသိုလ်အပင်တိုင်းဒီသိတဲ့တပင်စိုက်ပြီးမဲ့အပင်ပေါင်းများစွာပွားရတဲ့အကျိုးကတော့
ဘဝကန္တရာမှာအပင်လေးပါးဘယ်သောခါမှမကြာနိဗ္ဗာန်ချမ်းသာအထိမပေးနိုင်ဘူးအခုပြောတဲ့လေးချက်နဲ့သာညီရင်ပြိဿရဲ့အဲ့ဒီလူတယောက်သုံးဆွဲနည်းသည်ပညာပါလားမပါအခုဒီကနေ့လှူလိုက်တဲ့အလှူကိုပဲကြည့်ပိုင်ဆိုင်မှုပေါ်မှာငါရွှေငါငွေငါဟာမလှူဘူးမပေးဘူးလို့များကိုဝင်းမြင့်အောင်တို့အိုမာတို့ကဒီလိုခံယူထားရင်မိဘနှစ်ပါးရဲ့လက်ထဲအလှူငွေတွေထည့်နိုင်မှာမလားမိဘနှစ်ပါးရောသူတို့ပိုင်ဆိုင်မှုတွေစွန့်နိုင်မှာမလားဒီနေ့မာဒီအလှူရှင်တွေနဲ့အလုံးပေါင်းစပ်တဲ့အလှူရှင်အလုံးပိုင်ဆိုင်မှုပေါ်မှာဆွဲလန်းနေတဲ့တဏှာဆိုတဲ့ငါဟာလို့ဆွဲတဲ့စိတ်ကိုယုံကြည်တဲ့တရားလက်မထက်ဆိုင်ရင်ချက်လို့ရပါမယ်ချက်လို့ရလိုက်ပြီဆိုကြတဲ့ကဒီကနေ့ပိုင်ဆိုင်မှုတွေကိုကိုယ်ကအနိုင်ယူသွားတာလားပိုင်ဆိုင်မှုကကိုယ့်ကိုနိုင်တာလားကိုယ်ကပိုင်ဆိုင်မှုကိုနိုင်မသွားဘူးလားအဲ့လိုမှမဟုတ်ဘဲနဲ့ပြိဿကြီးစားလည်းမစားပွားလည်းမပွားလူလည်းမလူပြီးလည်းမပြီးအကုန်လုံးငါဟာနဲ့ပဲပြိဿကြီးတဏှာကပ်နေအဲ့ဒီဆွဲလန်းလို့နဲ့တဏှာပြီးအကျိုးဟောကြီးတဲ့မှာအိမ်စိတ်မချလို့တရားလာမနာတဲ့သူကမပါနိုင်ဘူးလားအဲ့ဒီမှာပြိဿကြီးအတင်းပြောတဲ့ဘုန်းကြီးရောမပါနိုင်ဘူးလားအဲ့ဘုန်းကြီးကဒီရှိတယ်တော့မိုက်ပေါင်းရင်မထားဘူးပေါ့ငါကောင်းဘူးတော့ဟုတ်လားပစ္စည်းတွေကုန်မှဒုက္ခတော့သူရတယ်လည်းပြီးမှမဟုတ်ဘူးတော့တယ်ပြိဿကြီးဘုန်းကြီးကိုအတင်းတွေကိုနှခိုင်းဘယ်လိုပေါင်းလဲပြောနေမှတူဆိုင်ပဲဟုတ်တယ်မလားအဲ့တော့ပြောချင်တာကပိုင်ဆိုင်မှုများတဏှာသွားကပ်ပြီးဆိုရင်ပြီးလည်းမပြီးလှူလည်းမလှူစားလည်းမစားသွားလည်းမသွားဟာအကုန်လုံးကိုပြိဿကြီးတဏှာကဆွဲငင်ထိုင်လိုက်တာကိုယ်တိုင်ကိုကိုပြန်ညှင်းနေတာနဲ့မတူဘူးလားနောက်ဆုံးတော့ပြောသလိုကုရမယ်ဆေးဝါးတော်မှာငွေကုန်မှာကြောက်လို့အသေးခံမကုတဲ့လူမရှိဘူးလားဒါကြောင့်ကိုကပဲပစ္စည်းဥစ္စာပေါ်မှာတရားလက်နဲ့တဏှာဖြတ်အမြင်အနိုင်ရတဲ့ပုဂ္ဂိုလ်ဖြစ်ပါစေပစ္စည်းဥစ္စာကကိုယ့်ကိုအနိုင်ခံရပြီးတော့မစားရမတော့ရမလူရမပေးရနဲ့စုဆောင်းပြီးတော့အထုပ်ကြီးခြံခဲ့တဲ့ပုဂ္ဂိုလ်ဖြစ်လို့ရမလားဒါကြောင့်ဘုံဘုံတရားကိုဘယ်လိုနာမည်ပေးတာလဲကိုကအမြင်နိုင်ပါစေပြောဝိမြောက်ဒီတရားထဲနိုင်ရမှာလားဘယ်လိုနိုင်ရမှာလဲဒီတနေ့ထဲနိုင်ရမှာလားဘယ်လိုနိုင်ရမှာလဲအမြဲတမ်းဤတိုင်းနိုင်စွမ်းနိုင်တဲ့ဒါနကုသိုလ်လေးနဲ့အမြဲတမ်းကိုကနိုင်အောင်တရားလက်နဲ့တဏှာဖြတ်သောသောပြောလို့ဆွမ်းလေးသူစွမ်းဟင်းလေးတစ်ခွက်အကျော်လေးတစ်ခုဖြစ်မှန်လေးပြုတဲ့ကုသိုလ်ရှိဖို့လိုပါလေပြိဿရဲ့7ပါးမဆောင်နိုင်5ပါးလောက်တော့ရင်းလုံုံတယ်လို့ပြောနိုင်တဲ့သီလကုသိုလ်ရှိဖို့မလိုဘူးလားဒိဋ္ဌာမသွားနိုင်တော့သမထဂုဏ်တော်ပွားနေတယ်လို့ပြောရဖို့မလိုဘူးလားဝိပဿနာအထိုင်လျောက်တော့ပတ်နေတယ်လို့ပြောနိုင်ဖို့မလိုဘူးလားဒါဆိုရင်ကျုံနာသမျှပိုင်ဆိုင်မှုသက်ရှိတတ်မဲ့ကိုကအနိုင်ယူနိုင်ပြီဆိုရင်ပြိဿရဲ့ချမ်းသာမလားဆင်းရဲမလားအရှုံးပေးရရင်တော့ဆင်းရဲပြီဟုတ်ပြီလားဘေကဝေပရိသလေးပါချစ်သာချစ်သမီးတို့ဒုံမေတ္တာအသိအလေးမှဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့ကိုဟောကမိမိတို့ရထားတဲ့ပိုင်ဆိုင်မှုစီဝါဥစ္စာယရဏတို့သည်ဖတ္တံတိအမြဲမသွေညင်းစေတတ်ပြလို့နေပါ၏ဘာရကဝေသီသောနိဗ္ဗာန်ချမ်းသာရအောင်ရှာနေကြတဲ့ပညာရှိသူတော်ကောင်းတွေကိုတော့ဘောကမိမိတို့ပိုင်ဆိုင်ထားတဲ့စီဝါဥစ္စာယရဏတို့သည်နောသဟနာတိဘေသောအခါမှမညင်းစေမတတ်ပြနိုင်ကြလေကုန်ညင်းစေလို့ရသေးလားဘေကဝေပရိသလေးပါจิตာจิตမိတို့ဂုံမေတော်အတိအလေးမှဉာဏ်ပညာနေကြတဲ့ပုဂ္ဂိုလ်တို့သည်ဘောဂတဏှာယမိမိပိုင်ဆိုင်ထားတဲ့တရှိတမဲ့ဇီဝဥစ္စာယရဏတို့ရဲ့အပေါ်မှာဟောဟာလေငါဟာတရားလေငါဟာရဲ့တို့အမြဲတမ်းဆွဲလန်းနေတဲ့တဏှာရာဂဆိုတဲ့တန်ရောစဉ်တရားဆိုဖြင့်အတ္တနာမိမိကိုယ်ကိုအင်းကြီးဝတစိမ့်ပြင်ပရန်သူကြီးတယောက်ကဲ့သို့ခန္ဓာဒီအမြဲမဆွေညင်းစေတတ်ပြလို့နေပါ၏ဣတိသောဘဂဝါဘုံတော်၆ပါးသခင်ဖျားရှင်ကိုယ်တော်မြတ်ကြီးသည်
Aosa Karuna Shitwa Amida Ache Miyaro Muge Babi Dadi Hase Bride Pian Yome Pai Sai Muri Ne Mimi Sien Lai Baduga Anayu Me Anayu Naimi Surane Kodi Payat Tamate Boko Bedema Badane Pinya Si De Duro Gaunema Bamadao Mapiat Naim Dizamia Kodi Bedema Badane Pinya Nede Luntong Dunya Ne Bamadao Copia Sinego Name Yamakane Hala Suziashina Hello Zizi Hala Hello Brother Didiago Yasa Bia Hora La Visima Going Seattle Hora Yasa Bia Hora Brother Bema Hora Le Zawati Yoga Tito Street Choma Hobare Yo Bedugo Jom Yu Hora Le Zawati Yoga Latiji Tiago Jom Yu Vido Badinadi Kondala Minigo Hogede Tayam Separe Badugo Hogede Tani Sinovya Pia Kino Sujao Noma Chanyan Tadane Tatindong Lo Nire Ache Zawati Jishin Badinadi Kondala Nitai Ache Abian Yome Nimonte Nibu Cheje Yirema Twitani Tishwe Jauno Jauladi Simeon Nada Belo Chine Nigale Boom, Monday, Brida, Twitani, the Shwene, Yazabiaga, Chibida, Fe, Mini, Mingway, Nibu Jeje, Twitna, the Yene, Vegamia, Nabiati, Lewin Nada, Peale, Dida, Brida, Dilo Chain, Dilo Shimi, and Lamana. Ravamala, Grua, Ia, Ijon, Lumida, Chimena, Kodala Mema, Hello, Brida. Palavapia, Davida. Tauri, Yurega, the Tiji, Quello, Nuano. Kaisame, Yeti Ozarego, Amuikan, Nadami, Machangere, and well, Main Banda, Chine, Thingido, Ashabiati, Wellaraba. Hello, Lara. Main Banda, Chine, Thinada, the Duty Lada. The Tiji, Brida, Anima, Shibia, Davido. Machine Ali shouting over Pia, shouting Minico, Piamin, Shimia. Digni the video thing, Nade, Bandamia, Paise, Quello Nore, the Tiji Kodavia, Palau Chanda Lane, Tu by name Pizinigo, the video, Muji Mayarine, Naga, the video, the Veda Vanine, Tinano, Honey Tiji, Tia de Pia, Ania Shimia. Hello, Changa, Paisa Muri, Shibi, Shinya, Doleve, Ajimia, Eri, the Tiji, Adateja, Shidonga, Duye, anyone, Yori. The Tiji, Asare, Kajano, the Wedami, Bui, Jin, Him, Obe, Chuchet, Sare, Pia, Kongola Magona. Ajimia, Dore, Gale, Zibore, Ye, O, Yimbiaka, O, Gadia, Dive, Side, Pia, Agona Asona. Ajimia, what the awards and Bidu, how, as though a home will be Zibora, where Bido, what the Pia, what do you? Yoga, so Jimia, Nibu Moya, and Guardian, Tony, Tidama, Tigama, where Masamu Pia, and Dorega, Tivago, Tilo Bidoma, Tony. Gabriel, Konya, Macona, Seizing, Tina, the tea, Gongon Sala, Gongon Dwana. Gongon Nina Shimia, Gaya, Puzani, dear Jango, the Vido, a Shimiago, Nashal Taba Pia, Raja the Vido, Eddie a Johnny, Hobiaba Pia. Now Vido Pia, hello by Zamuri, Joa Chandala, a Muizame Tazami, Dioma Majamu Pia, Eda Lide, Edido, Nasai, Hoba Pia, Rina. The tea, Kodala, Membrane, the tea a Johnny, Timbia Vido, Piadama, Paloni. Pia Downy, Pia Hojan, Tiago, Hokaina, Dubijan and Johnny. When you know the Kataka, a good did the Hoy, Jania Mamania, a Goyoni,
ကိုမြိုင်ဘက်ကလက်ရမဆိုတဲ့ရွာလေးရောက်တာပဲမြောင်လေးကပရိမဆိုတဲ့ရွာလေးရောက်တာပရိမဆိုတဲ့ရွာရောက်တော့လေအကုန်လုံးကပြိဿရင်ဝိုင်းအောင်လာပြီးလျှောက်တယ်တန်ပြန်လျှောက်တယ်မလားပါဆရာတော်ဗျာအပွေကတိုက်သူတရားဟောပြီးတော်မူပါဗျာဟမ်အဲ့ဒီတရားကျုပ်ဟောရမယ်ခင်ဗျားဗျာလို့ကိုကလေးတိခွေးတိရရကိုရုပ်ရှင်တော်ရိုက်နေတယ်ပြောတယ်ကျုပ်ဘာမှမတတ်နိုင်ဘူးလို့အဲ့တော့တခါကြီးဒီတရားတော့မဟောပြရစီနေကျုပ်ကသိတယ်ဒီလူတွေကောသလနဲ့အမျိုးတော်တာမသိဘူးအဲ့တော့လည်းဆိုအခုကောသလတရားရှောက်မနေဘူးအဲ့ဒီမှာမြတ်စွာဘုရားပြိတဲ့ short to the point လုံရင်းတစ်ခေါက်နဲ့ပြောလိုက်တယ်မိကြီးဘာမှမဆမ်းပါဘူးကွာတဲ့ဘဝတန်ត្រာတုံးကသူပြုခဲ့တဲ့အကြောင်းကအကျိုးအဖြစ်နဲ့ပြန်ပြီးတော့ရလိုက်တာပါပဲအမလီပြိတဲ့ဒီတက်တူတဲ့တရားရှိအောင်မယ်ကျုပ်သာဒီလိုဟောရင်ခင်ဗျားတို့အစိုးရသာတို့မခေါ်အောင်လားမလီကောင်းတဲ့တရားရဲ့တူတူလေးနဲ့ပြီးတော့ဟုတ်လားဟမ်ဘုန်းကြီးကိုဘယ်လိုကောင်းကြီးနဲ့ကြီးမအောင်ပါလားအဲ့တော့ပြိတဲ့သူပြုခဲ့တဲ့အတိတ်ဘဝကသံဃာတုံးကအကြောင်းကအကျိုးဖြစ်တဲ့ဒီဘဝမှာလာရတာပါပဲအရှင်ဘုရားရဲ့တပည့်တော်အဲ့လိုဒုံကြီးမဟောပါနဲ့ဘုရားကြည်ကြည်လေးဟောပါဘုရားအဲ့တော့မှအေးမင်းကြီးနဲ့ဟောဒီမှာမင်းကအံ့ဩနေတာတဲ့တကယ်တမ်းဆိုရင်ဟောဒီတတိကဒီကနေ့ကျမှမင်းပန္နာအဖြစ်နဲ့မင်းသိရတာမဟုတ်ဘူးတဲ့ဒီတတိကြီးဟာဒီဘဝရဲ့ရှေ့မှာလဲဟောဒီသာဝတိမြို့မှာ6ဘဝဒီဘဝနဲ့ပေါင်းရင်9ဘဝတိုင်တိုင်အခုလိုမျိုးအလွန်ကျွယ်ဝချမ်းသာတဲ့တတိကြီးဖြစ်ခဲ့ပြီးပြီအမလီပရိသတ်ဘယ်နှဘဝဟောတလမေပရိသတ်ကြားလိုက်တော့အော်လားမအော်လားအော်အဲ့လိုလားဗျာဟဲ့ကောင်အဲ့လောက်မအော်နဲ့အောင်နဲ့အဲ့ဒီလူဘဝ9ဘဝတတိမပြည့်ခင်တော့ကနတ်ဘဝမှာလည်းနတ်ချမ်းသာကို9ဘဝဆက်တိုက်ခံစားခဲ့ပြီးပြီပြိတ္တိနတ်ချမ်းသာကြတော့9ဘဝဆက်တိုက်ခံစားခဲ့ပြီးပြီဩအရှင်ဘုရားရင်အာဩဖို့ကောင်းလိုက်တာနော်အေးအဲ့ဒီမှာဘာကြောင့်ဒီကျောင်းလို့ရပြီးတော့ဒီလိုခံစားရတာလဲဆိုရင်ဟောဒီတတိကြီးကအတိတ်ဗာရဏသီမှာအတိတ်ဘဝတုန်းကဗာရဏသီဗြဟ္မဏမင်းကြီးအုပ်ချုပ်တဲ့အချိန်မှလည်းပဲအခုလိုကြွယ်ဝချမ်းသာတဲ့တတိကြီးဖြစ်ခဲ့ဘူးတယ်။ဒီတဲ့ဖြစ်လာလိုက်တာဆင်းရဲလားတတိလားတတိဘဝကြီးပဲ။အေးအဲ့ဒီဘဝတုန်းကအလွန်ကြွယ်ဝချမ်းသာတဲ့တတိဖြစ်တော်လဲပဲမင်းကြီးတဲ့အဲ့ဒီတတိရလာတဲ့ပိုင်လာတဲ့စီးပွားဥစ္စာပေါ်မှာအကုန်လုံးကိုငါဟာဘယ်သူမှမပြီးဘူးမလူဘူးငါလည်းမစားဘူးဆိုပြီးတော့ပိုင်ဆိုင်မှုစီးပွားကိုလည်းမသုံးမဆွဲမစားမတော့တခြားသောယဟန်လူတွေကိုလည်းမပြီးမကန့်မလူထမ်းပဲနဲ့ဒီလိုပဲနေလာခဲ့တာကွာသို့တော့သူနဲ့ညားတဲ့တတိကတော်ကတော့စီးပွားကိုချမ်းလေချမ်းသာခွင့်ရတယ်လို့တရားတရားကလည်းထက်သန်စွာနဲ့လူတတ်တယ်ပြိဿရင်တတိကတော်ကြတော့မလူဘူးလားအရက်ထဲမှာပြိဿရင်အဲ့ဒီလိုမျိုးဆန့်ကျင်ဘက်ဇုံတွဲတွေမရှိဘူးလားရှိတယ်ဟုတ်လားအဲ့ဒါဇုံတွဲတွေလည်းတယောက်နဲ့တယောက်ရေးကြီးတာတွေသွေးနီးဖို့မလိုဘူးလားဝင်းမြောင်မင်းကလူချင်းတယ်ဆိုရင်အုံမာကြီးကလည်းသာဓုခေါ်တယ်မို့လားအုံမာနော်ဘာလို့ရမလဲတို့မင်းမကိုကြီးကြာတော့ပြင်ပြီးတော့တင်းတရားတော့လူအောင်ဟာလို့ဟုတ်လားသဘောပြောရတာပါလူမခံပါဘူးမကြောက်ပါနဲ့ဟုတ်လားအဲ့တော့ဝင်းမြောင်မယ်ပြောရင်အုံမာနေကဘာပြန်ပြောမလဲပွဲပဲဟမ်ဒီအခုကိုမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဟိုတော်လေးတော့မဆုံးအောင်တင်းနေတယ်တော့ဘုန်းကြီးချောင်းတော်မှာကျုပ်ကစိတ်ကတော့တစ်လုချင်တော့ဟုတ်လားပြိတ္တိနှခိုင်းကြီးတို့တော့ဟိုကောင်လည်းနှခွန်းတော့လည်းပြောပြီးတော့ဒါလည်းဘာတော့ဘုန်းကြီးမလူလည်းဘာမှဖြစ်ပါဘူးပြိတ္တိအတွေ့ရအဲ့လိုမျိုးတခါတည်းကြရင်မကြီးအစင်မပြေဘူးပြိတ္တိဖြစ်လားမဖြစ်လားအခုလည်းပြိတ္တိသတိယကစီနေပြီမဲ့ဒကမာကြီးကဘာဖြစ်လဲတတိကတော်လူချင်းနေအမြဲတမ်းလူကိုစဉ်းစားနေတာတဲ့အဲ့ဒီလိုပြန်ပြိတဲ့ဗတ်ပဲ့နေအိမ်သွားတဲ့ဘုန်းကြီးအောင်မျက်နှာပူရလားမပူရလားတခါကြရင်ပြိတဲ့ဘုန်းကြီးတွေလည်းမအားဘူးနော်တော်ရမလုံးနဲ့ဟုတ်လားအဲ့ဘမိုးဝိတုတွေပါလိလှူလိုက်အောင်တဲ့ဆိုရင်ပြိတဲ့ဟောဒကမာကြီးကဝင်သွားပြီလို့လေအထဲလေးကနေတော်နဲ့ထွက်မလာဘူးဘုန်းကြီးကလည်းဟိုဘက်မကြည့်ရဒီဘက်မကြည့်ရပြိဒကာကြီးဟိုဘက်တစ်ချက်ကြည့်လိုက်ပါဘယ်ဟုတ်မလဲသူတို့အတွင်းနဲ့အပြင်နဲ့အေးကဲနဲ့မသိပို့ဟုတ်လားဒကမာကြီးက
你当了，好了，过来个人来李教的，俺教的那个爷的，看他们那啊，不对的，离岸出来的家的，然后都叫嘛那个爷爸爸就是啊，你看那朋友路巴什么的，你那个嘛对不对？来李有考不对的，那不那李教的他们呢，我这个也多吧的，好了嘛，别什么呀，我比那路巴俺当了都是那别，李当没这边都出来的，然后这个爷的家里，我嘞，看了，我的家，俺俩就来去嘛的。阿江当的阿公的，哎，那对面没牛做了些生意了，哎，那不是这天要这天个了路钱呢，这天也没路了不是的，对面就路了呀，多少不是的，不都是路也对，那个不是的，毛钱呢一个没苗了，阿姑路没，阿姑没路，前天没苗了，阿姑没路不，阿姑路没没苗了，哎，那不是的。这天呀，看来那路都在这个么标了，这你讲了的。这天呀，我刚才那里我每年嘛，是为出门都一些出来的些，其实呢，都是一毛的那么不麻烦，一路的嘛不标，第二路的看得标个，好了，一毛那么不麻烦的，这个不得现在个，这边里呢，双路个也抓。这天呀，不得，看来路边都在这个没见的这天呀的。这个不得了，年多哟，那他的包比了金牛多了，哦，现在送来抓的呢，嘿，这个咯，你嘛是嘛，这个不得，现在送来抓的呢，老来嘛，婆婆爷爷讲的老来吧，俺是为十多来欧美，你来切切淡淡那个老母阿提，阿妹没别个，多别多，多了是为多多。哎，这天个多嘞，不对的，这都老包来的，要家都不在家个，不对的，背路都看嘛没家务了，按我来出来，我们按我来这边，你要家包来的呀，这看嘛背吧路吧没标不吧边，先别也甭干把米干鸡巴来的，抓到木吧边，哎我干嘛这下边，不对的，这天个多玩大了，这边过去，其他的大门一年没修，那大一年大了些，这天都没边。对的，那天中间比较的，这个路没家务的这个家来的把妹过的，这天个话的高中穿的高中黑的，那都他老高呢穿的黑的吃，对的，这家老路比较这家干，处理到比较完苗穿的路来比哟，这个不得现在个来苏比比较抓，吃的就的老那个对的，那真来文件到家嘛不呀，这个不得现在个来双个比较变抓。这天也来，明年个来，是为比较bien啦，bien从bien bien不对的。从那前提，这天这个的呀，高明的，是不呀？我说到这比较一些嘛，抓给了，是不呀？不呢，后边的这个一个，我这比较也是你这个老看那创业的老来了，老来把的这个，哦，是不呀？往那把的边，是不呀？这边的这比较看到边往边，这比较几边的，都啊路来的看嘛嘛面目的路。对的，而且而且的这些特单的喏，这边来起来喏，换来的那我对的，那都他老么个高的哈达这个会讲比较你呀，他那里看的啥子这不看的得也吃那里，这些不对的，也那个丢么多呗呢，也那小妹为嘛来过，路马路丢的，多用多用，啊，高里去差的来个哇，哦。吃钱不对的，他变嘛高了。不对的，原来小妹比较路开那里边，平常下来的路的使用到多用到，家里边六里是多比多。啊，这老高那里我路来着，我家里人俺路他妈的追来，我们哩俺路的个可能也才来个，我们那路比家嘛，其实路的阿婆嘛嘞，谁的那变。干他的穿过嘛来不对的，这个不得碰壁没穿过，他都给追进来。老他妈说了，人家要走呢，俺应该去叫你后面追来呀人，都这路标的。老有那个对我们讲的，谁都啊路见的不把谁的呢，路看见的梦法谁的呢，是吃单的，不对的，路边来的不然谁的呢，家嘛这边起来的。我比较完苗呀嘛，不对的，这天发现嘛，他别多的，就到老家嘛，我一点都路的不修了。
ဟာအလူလုံးကအငြိမ့်နေဆိုင်နေဇက်ဒီနဲ့ပြိဿကြီးခါတဲ့ချဘလောက်ကုန်ပြိဿကြီးမောင်းနေတင်ပြီးတော့လှူလိုက်တာအလူပိကမှာအင်းရသတိပန်းတစ်ချက်နဲ့ကောင်းတလုံးကြောက်တာနဲ့ရံဖြစ်နေတဲ့လူတွေမရှိဘူးလားအများကြီးအဲ့တဲ့ပုံဆိုးတာရှိတဲ့ပြိဿကြီးတချို့ဘုန်းကြီးလူတော်ကလှူပြီးတော့ယူသွားလို့ရှိရင်ပြိဿကြီးပြန်မလှူခဲ့အတင်မပြောဘူးပြောတယ်သဘောပေါက်ပါလေပြိဿကြီးမျိုးတစ်မျိုးမှာဘုန်းကြီးကတရားသွားဟောတော့ဘုန်းကြီးကဘယ်တော့မှပြိဿကြီးလှူတော့လှူတယ်ဘုန်းကြီးလှူတဲ့လူနေတာမဟုတ်ဘူးနေရာတိုင်းမလှူသာသနာအတွက်လောကအတွက်အကျိုးမရှိတဲ့လူဘုန်းကြီးကသိအာရုံမပြည့်ဘူးအခုဘုန်းကြီး40ပုံစံ50လှူတာဆိုဘုန်းကြီးကြောင့်မှဖွင့်လာတဲ့အခမဲ့ဈေးရုံမျက်စိဈေးရုံတစ်ချက်မှမတောင်းသေးတယ်မြန်မာနိုင်ငံမှာမျက်စိဈေးရုံတွေများစွာဖွင့်နေတဲ့မှာအခမဲ့တပြားမှမယူဘဲလို့ဘုန်းကြီးတရုံမရှိဘူးကြိုက်တဲ့အချိန်လေးလာလို့ရတယ်ပြိဿကြီးကိုရင်ကိုမသိကိုနဲ့ချိန်ရက်မယ်လို့ဆင်းရဲလို့ကိုယ်စီလာမှတော့ဘလောက်ပြန်လို့ခိုင်းကိုမခိုင်းဘူးပြိဿကြီးမျက်စိခွဲပြီးမှသူတို့တွေတရားပေါက်လို့လာလို့တာသူတို့ကဏ္ဍပဲပြောချင်တာကအဲ့ဒီမှာအဲ့ဒီမျိုးရောက်တော့ပြိဿကြီးဘုန်းကြီးကကြည့်တယ်ဘာ project မှလည်းမရှိဘူး300လောက်ဟောတယ်ဆို350 200လောက်ရရင်ဟိုဘုန်းကြီးတို့လည်းလူတွေကဒီလိုရှိတာပေါ့သူဘုန်းကြီးဆွဲကိုဘုန်းကြီးဆွဲတော့ပြိဿကြီးဟိုဘက်ဒီကလူတွေမတည့်တာနဲ့ဘုန်းကြီးကဆွဲထဲတာတော့မရှိဘူးလားသူတို့လက်အုပ်စုမတည့်ရင်လည်းဂျားတွေကဘုန်းကြီးကခြံညက်လာဟိုဘုန်းကြီးဒီဘုန်းကြီးပြိုင်ရင်မရှိဘူးလားဘုန်းကြီးချင်းမပြိုင်နေနဲ့လူတွေအသုံးမကျလို့ပြိုင်နေရတယ်မရှိဘူးလားအဲ့ကြတော့ပြိဿကြီးဟိုဘက်ကဓကမတွေကပြောတယ်ဒီလိုဘုန်းကြီးကလည်းတစ်နေ့တစ်နေ့လာရင်အထုပ်ကြီးမမပြီးပြန်သွားတာပဲအဲ့တော့ဘုံဘွားကြားလဲကြအောင်အဲ့ဓကမကြီးတို့ဓကမကြီးလို့ကျုံမှတ်တမ်းလေးတင်ရင်လို့အထုပ်ကြီးချပြီးပြန်သွားတဲ့ဘုန်းကြီးရှိလားရှိလားအဲ့တော့ဘုန်းကြီးကပြောတယ်ဓကမကြီးလို့ဘုန်းကြီးဆိုတာကိုယ်ဆိုင်တဲ့ကိုပြန်ကြည့်ဘုန်းကြီးရဲ့ဆိုင်အမှန်ကယူတဲ့ဆိုင်လားလှူတဲ့ဆိုင်လားဘုန်းကြီးကပြိဿကြီးအလူခံတဲ့ဆိုင်လားလှူတဲ့ဆိုင်လားအောင်မလီကိုကတရားကောင်းလို့ပြိဿကြီးကိုရတာကိုပြန်မျှလှူတာပဲရှိတယ်ဘုန်းကြီးရဲ့မူရင်းဆိုင်မှပါလေအလူခံတဲ့ဆိုင်ပဲလူကပါဆိုင်ကိုယ်ဆိုင်ကိုတောင်းကြည့်အောင်ထမ်းတောင်းပါအဲ့တော့ဘာမှတကွာကြီးဝင်းမနေနဲ့လို့ဘုန်းကြီးအထုံကြီးပိုက်သွားတာကိုမကျေနပ်လို့ရှိရင်ရတယ်လို့ဓမ္မကြီးသားတွေသမီးတွေကရုံတုံးဘုန်းကြီးဝဲသီလရှင်ဝဲကျုပ်တို့ဟောနိုင်အောင်လုပ်နေခင်ဗျားတို့လည်းပြိဿကြီးရမှာပေါ့လို့ပြောတော့ပြိဿကြီးဘုန်းကြီးတိုင်းတော်မှာပြိဿကြီးခေါ်ဖို့လွယ်လားအမလီစာရီဘလောက်တက်တဲ့မန္တလေးမှာစာတက်တဲ့ပညာရှင်တွေမများဘူးလားအမှန်ဆုံးပြောရင်တော့ပလီပလာတုတိတဲ့အရှက်မရှိပြောတတ်မှဓမ္မဂတိကဖြစ်တာဟုတ်လားအဲ့တော့ပြိဿကြီးဘုန်းကြီးကပြောတယ်ဓမ္မကြီးရေလို့ဘုန်းကြီးတိုင်းတော်မှာလှုပ်ရှင်ပြီမင်းတို့ပါရမီမပါရင်စာရီအများကြီးတက်တဲ့ကျွတ်တို့တဲ့အများကြီးသားတဲ့ဆရာတော်တွေရှိပါတယ်လို့လှုပ်ရှင်ပြီမင်းလှုပ်လို့မရတာရှိတယ်မလုပ်ချင်လို့မလုပ်တာလည်းရှိပါတယ်လို့ဘုန်းကြီးတို့လည်းကြားတဲ့ဓမ္မပူဇာတွေကလည်းနိုင်သလောက်ကတော့လောကအတွက်ဖြန့်ဝေသာသနာအတွက်ဖြန့်ဝေနေတာပါပဲလို့အဲ့ဒီစိတ်ကိုမထားပါနဲ့တချို့ပရိသတ်ရေဘုန်းကြီးတွေရသွားတဲ့အလူငွေပေါ်မှာကိုငရေကြည့်ရမရှိဘူးလားရှိတယ်ဒီတော့ဘုန်းကြီးတို့လည်းဒီလိုပဲပေါ့အခုပဲပရိသတ်ရေဒါပုံရည်လေးနဲ့ပြောရင်ခုနကတတိချင်းပြီးတော့ဝမ်းနေတာနဲ့မနက်ဖြန်မနက်ဘုန်းကြီးငယ်ငယ်ကကိုရင်လေးဘဝမှာနေခဲ့တဲ့ကျောင်းဘုန်းကြီးကိုရွာနဲ့စခေါ်ခဲ့တဲ့ဆရာတော်ကြီးရဲ့မွေးနေ့မနေ့ကမှမွေးနေ့ပွဲတော့အလူငွေ3သိန်းလူပြီးတာဒီကနေ့မနေ့အာယုန်တိုက်မနေ့တိုင်းအိုက်ချင်းတွေအကုန်သွားလူတာပြောတယ်ဘုန်းကြီးတွေရတာမမြင်ပါနဲ့ရတာဘလို့စားနိုင်မလဲသုံးနိုင်မလဲအကုန်ပြန်လူနေတာပါပဲအဲ့တော့ယူတဲ့ဆိုင်ကတော့ကိုယ်ဆိုင်ကိုတာဝန်ကြည့်ဖို့လိုသလိုလူတဲ့ဆိုင်ကလည်းတာဝန်ကြည့်ဖို့မလိုဘူးလားအဲ့ဒါပြိဿကြီးလှူပြီးကမှနှခိုင်းရှိတို့နောက်ဆုံးနဲ့အတင်းပြောတော့ကိုကပရစေနာပြတ်တော့ပြိဿကြီးအကျိုးကလာမယ်နားထောင်ကြည့်အဲ့တော့ပြိဿကြီးပရစေနာပြတ်သွားလိုက်တာမြန်မြန်ပြောအဲ့ဘဝနဲ့တတိသေးပြီညာဘယ်လောက်သုံးမကြတဲ့တတိသေးတာကောင်းဟာဘာဖြစ်ပြီလဲသေတဲ့အခါကျတော့ပြိဿကြီးရစ်စေကဗုဒ္ဓအရှင်မြတ်ကိုထပ်တန်နဲ့ပုပ္ပမုံစစေတနာနှစ်တန်နဲ့ပြတ်သားအောင်လှူခဲ့တဲ့အတွက်သေသေးပြိဿကြီးကုသိုလ်ရဲ့စွာအားသည်နတ်ဘဝမှာဘဝ9ဘဝစတိုက်လက်ချမ်းသာရလက်ချမ်းသာကုသိုလ်ကံကုန်သွားတော့လူဘဝမှာလူချမ်းသာတတိဖြစ်နေသာဝတိမှာ9ဘဝစတိုက်ရတဲ့မင်းကြီးကဲရှေ့စေတနာနှစ်ချက်ပြည့်စုံလိုက်တာပြိဿကြီးပုပ္ပမုံစနှစ်ချက်သည်နတ်ဘဝလူဘဝ9ဘဝသည်ချမ်းသာတွေမရဘူးသို့တော်တဲ့နတ်ဘဝလုံးမှာဘလောက်ချမ်းသာရလာတဲ့ပိုင်ဆိုင်မှုစီးပွားကိုစားခြင်းစိတ်လည်းမရှိနေခြင်းစိတ်လည်းမရှိဝတ်ခြင်းစိတ်လည်းမရှိ
သူစင်းရဲတယောက်ပမာနေထိုင်စားတော့ပြီးတော့ပဲမိမိကိုယ်ကိုအရှင်လက်လက်ဥစ္စာဆောင်ပုံစံကြီးနဲ့ပဲတည်သွားရတဲ့ဘဝကြီးပါပဲဘဝတိုင်းခံစားခွင့်ရှိသွားတာအဲ့ဒီအကုသို့ဘယ်ကလာတာလဲဆိုရင်ရစ်စေကဗုဒ္ဓကိုလှူပြီးသားအလှပေါ်မှာပြတ်သွားတဲ့ပရသေဒနာရဲ့ဆိုကြရစ်စေကဗုဒ္ဓဖုံးမင်းမဲ့ဆွမ်းပေါ်မှာကြီးကြုံနေကျွေးလိုက်ရရင်ဆိုတဲ့ပြင်းမာတဲ့စိတ်ဓာတ်သည်ဒီဘဝမှာကြီးကြုံတယောက်ရဲ့နေခြင်းစားခြင်းမျိုးနဲ့တတိတယောက်ဘဝကိုဖြတ်သန်းမသွားဘူး။ဒါကြောင့်တတိထားဖို့မကောင်းဘူး။အသိဉာဏ်မှာဉာဏ်ပညာရှိတဲ့ပါသွားလားပညာမဲ့တဲ့ပါသွားလားပညာမဲလိုက်တာပြိလိုက်ရင်ပစ္စည်းဥစ္စာကကိုယ့်ကိုညှင်းဆဲလိုက်တယ်လို့ပဲရတာရရှိတာရှိတယ်မဟုတ်မစားမနေမထိုင်ကျွန်တယောက်တော့နေသွားပြီဆိုမှတော့ကိုယ့်ပစ္စည်းနဲ့ကိုဥစ္စာဆောက်ခင်မှုလုပ်ပြီးတော့ပြိလိုက်ရင်အပြင်းခံနေတာနဲ့မတူဘူးပစ္စည်းဥစ္စာကညှင်းဆဲနေတာလားကိုယ့်ကံကညှင်းဆဲတာနောက်ဆုံးပြိလိုက်ရင်အဲ့ဒီမှာလာအောင်ဒါဆိုရင်ဗျာတဲ့ဒီလောက်ချမ်းသာပြီးတော့ဘာဖြစ်လို့အမွေခံသားသမီးမကြံတာလဲဒီတဲ့မင်းကြီးအဲ့ဒါနဲ့အဲ့ဒီဘဝတုန်းကပြုခဲ့တဲ့အကြောင်းအကုသိုလ်ရဲ့အကျိုးဆက်ပဲအဲ့ဒီဘဝတုန်းကကွာတဲ့ဒီတတိကချမ်းသာသလိုသူ့မှာလည်းပဲညီကိုအရင်နေရှိတယ်သူတို့ပိုင်ဆိုင်မှုတွေညီကိုတွေအတူတူချမ်းသာတဲ့ပိုင်ဆိုင်မှုတွေတယောက်တည်းဟောရလားအဲ့တော့တနည်းကြတော့သူ့အကူရဲ့သားသူ့တူလေးနဲ့တကားတဲ့ယူလေးပါတဲ့ရှောင်းတော့သူ့တူလေးကကလေးလေးစကားပြောတဲ့သာသာအရွယ်လေးရလေတိုက်ကြီးလည်းမြင်ရောဥဒါသဖေဖေတိုက်ပြိတ္တိုင်ကလေးရလည်းပြိတ္တနာကပ်မနေဘူးကလေးရပြိတ္တိုင်သာသဖေဖေတိုက်လို့ကလေးသမားကပြောလိုက်တော့လေဒီမှာဦးလေးဖြစ်တဲ့လူကအသိဉာဏ်ရှိနေပဲသိကောအဲ့ဒါငါလည်းပိုင်တယ်ကွာဟောပြိတ္တိုင်ကလေးနဲ့ပိုင်ဆိုင်မှုလူမနေဘူးကလေးကသိတယ်သို့တော့သိတဲ့လူကြီးကတဏှာကပ်လိုက်တာတတိတွေလွတ်မနေဘူးကားနေတဲ့သာသာဘိဘိကဒီကောင်အဲ့ဒါလည်းငါပိုင်နေကွာမင်းဘိနေကလည်းအတူတူပိုင်တာနောက်ဆုံးပြိဿရဲ့ကလေးရရှာရှိတော့မြင်မြင်သမျှသာဘိဘိတိုက်သာဘိဘိကသာဘိဘိရွှေသာဘိဘိညီအကုန်ပြောမှာပေါ့ပြောလဲပြောပြိဿရဲ့ပိုင်ဆိုင်မှုပေါ်မှာငါဟာလို့ဆွဲလန်းတဲ့တဏှာဘလောက်ကြောက်စရာကောင်းလဲဆိုရင်ဟာဒီကောင်ဒီအသက်ဒီရွယ်မလောက်လေးမလောက်စားတော့မှမြင်သမျှအကုန်လုံးသူ့အဖေဟာကြီးပြောနေရင်ဒီကောင်ကြီးလာရင်ငါတို့ပိုင်ဆိုင်မှုမှာဒီကောင်အမွေထဲမှာပြဿနာတက်နိုင်နေကြည်သာစကားပြောတဲ့အခါကအသိဉာဏ်မကြွယ်သေးတဲ့သူအရင်ပေါ်မှာတွေးလိုက်တဲ့အတွေးပြီးအလွန်ပင်ပန်းနေတာအလွန်သက်သာပင်ပန်းတဲ့စိတ်ကဘလောက်အထိစိတ်ရိုင်းဝင်သွားလဲဆိုရင်သူ့တူလေးကိုချော့ခေါ်ပြီးတော့တော်တဲ့ရောက်ခြုံကောင်းကောင်းသားလေးရောက်ပြိဿရင်ကလေးကိုခုတ်ချိုတတ်ပြီးတော့အဲ့ဒီနေရာမှာပဲအလောင်းကိုခြောက်ထားခဲ့တာကြည်လားအိုင်ဆိုင်မှုပေါ်မှာငါဟာလို့ဆွဲလန်းလွန်းတဲ့တဏှာလောဘသည်သူအရင်ကိုတတ်တဲ့တကယ်လူတတ်တဲ့ပါဏာတိပါဒအကုသိုလ်ကလွန်ကျူးမသွားဘူးအေးမင်းကြီးတဲ့အဲ့ဒီဘဝတုန်းကသူပြုခဲ့တဲ့အကုသိုလ်ကံသည်ဘဝဇာတိုင်အမွေခံသားသမီးမကြံသည့်တိုင်အောင်ပြန်ခံရပြီးတော့ကွာတဲ့အဲ့ဒီအကုသိုလ်ကံရဲ့နောက်ဆုံးအကျိုးဆက်ကိုဒီကနေ့အဲ့ဒီတတိအဲ့ဒီအကုသိုလ်ကံကြောင့်မဟာယောယုဝငရဲမှာခံစားနေရပြီနတ်ဘဝဘယ်နှချမ်းသာခုနှစ်ဘဝချမ်းသာလူဘဝဘယ်နှဘဝချမ်းသာအခုပဲရောက်နေအေးကုသိုလ်ကံကုန်တော့အကုသိုလ်ကံအလဲရောက်ဒီနေ့ဘယ်မှာခံစားနေအေးပြိဿကြီးဘာကတတ်လိုက်တာလဲပိုင်ဆိုင်မှုပေါ်မှာဆွဲလန်းတဲ့တဏှာကမတတ်နိုင်ဘူးလားအဲ့ဒါပဲဒါကြောင့်မင်းကြီးအာလုံးတတ္တဝါတွေဟာကိုယ်ကသာပစ္စည်းဥစ္စာပေါ်မှာတဏှာကိုတရားနဲ့ဖြတ်အနိုင်ယူနိုင်ကြ၍ပစ္စည်းဥစ္စာပေါ်မှာငါဟာလို့ဆွဲလန်းနေတဲ့တဏှာလောဘတန်ရောစဉ်ကအနိုင်ယူသွားတာကိုမခံရရအောင်ကြိုးစားရမယ်တဲ့တဏှာကိုတရားလက်နဲ့ဖြတ်နိုင်မှပညာရှိဖြစ်ကြ၍တဏှာကနိုင်ရင်းကိုခံရရင်တော့ဟောဒီတတိလိုပဲအပေလေးပါးကိုကြာရောက်ရလိမ့်မယ်လို့မြတ်စွာဘုရားကအဲ့ဒီမှာတရားလိဂုံအဆုံးသတ်လို့ဟောပါတယ်။ဒါဆိုရင်ပြိဿရင်ရှင်းပြီလား။ရှင်းတာမရှင်းတာမသိဘူးကျုပ်လည်းတရားဗန္ဒနာကြီးစလိုက်မှအောင်မသိဘူးအလူခန္ဓာတွေပဲကြည့်ပြီဟုတ်လား။အဲ့ကျုပ်လည်းကိုယ်အောင်ဟောလိုက်တာပဲဒီတော့အာလုံး
ဖေခါမဆိုပိုင်ဆိုင်မှုတရှိတမဲရင်းနဲ့ရှင်လာရင်ဘယ်သူကနိုင်ရမလဲခဏလေးနိုင်ရမှာလားအမြဲတမ်းလားဒီဒါကြောင့်အာလုံးတို့ဓမ္မဖေတော်မျိုးတော်ဒီပိုင်ဆိုင်မှုတရှိတမဲရင်းနဲ့ရှင်တွဲနေတဲ့ဘဝမှာကန့်ညီနေတဲ့တဏှာလောဘတန်ရောစိတ်ကိုတရားလက်တွေထက်သန်စွာတရားစိတ်တွေထက်သန်စွာနဲ့ကိုကအမြဲတမ်းအနိုင်ရကြ၍ဘဝချမ်းသာမှသည်နိဗ္ဗာန်ချမ်းသာတဲ့ကိုယ်စီကိုငါရကြပါစေကုန်သတည်းဒေဝိတာသုတ္တဗုဒ္ဓေနာသုနိတဝါဓမ္မဒေသနာအဝိနာဒနာစိတ်တေနာသာတုသာတုတိဘာသထာသာရောတရားနာလာအားကြပါရဲ့အများရကဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်သက်ရှင်သောဘုသုဒ္ဓဗျာဗျာကိုပြီးစွာတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအထဝန္တော်မှဒေတိတံတဖြင့်ခံငါဟောကြားအပ်သောဣမံဓမ္မဒေသနာတရှိသဖြင့်ပိုင်ဆိုင်မှုများနှင့်ရှင်တွဲလို့နေကြရတဲ့အခါမှာအမြဲတမ်းမိမိတို့ရဲ့နှလုံးသားမှာတရားတရားတွေထပ်သန်စွာဖြင့်ကန့်ကြီးနေတဲ့တဏှာလောဘသံယောစဉ်ကိုဖျက်ကြ၍အမြဲတမ်းကိုယ်ကအနိုင်ရဖို့ရအတွက်သတိပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုသိနာကြားကြကုန်ပြီဖြစ်၍အဘိနန္ဒနာစိတ်တေနာလောနိတရွှေလံဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစိတ်တေနာဟောဒီကိုယ်တော်ယာတိကလေးတော်တော်လေးဤတဲ့ငါတို့ကမှခေါင်းမှာကိုယ်မှာအနှွေးတယ်လေးတွေခြုံငါပတ်ခါနဲ့နာရတာတော်သေးတယ်သူ့မှာခေါင်းပေါ်မှာဘာမှမပါဘဲနဲ့ဒီလောက်အေးခံပြီးတော့အပင်ပန်းနေခံအောင်မလေးမဆုံးနိုင်တဲ့တရားကြီးကိုခေါ်လိုက်တာဖြင့်ဖြေလိုက်တာကွယ်လို့တရားလေးဖြေတဲ့ထင်စိတ်ထဲမှာမကြည်မလင်းနဲ့အမလေးမစ္စည်းမာကုံကြီးရဲ့တော်ပါပြီနောင်များတော့တတ်တာပါပဲနောက်ရဲ့ဘယ်နေရာရှိရှိတပည့်တော်တို့ကတော့လူကြီးအောင်ဆောင်တော်မယ်မနာတော့ပါဘူးရဲ့လို့ခက်စိမ့်စိမ့်အတွေ့ကြီးနဲ့ဆုံးဖြတ်လို့ပြန်သွားကြရတော့မယ်ဆိုရင်ပရိသတ်ဤတရားတော်ရာရှိတာတွေကတော့တကယ်ဝန်ခံရရင်ကျုံလည်းပဲဘာမှကိုမသိတော့ပါဘူးဘယ်နှနာဤစမေမှမသိလို့ဘယ်နှနာဤဆုံးသွားတယ်ကိုတွက်လို့မရတော့ပါဘူးဒါကြောင့်အစည်းအဝေးတွေကလည်းရှေ့ပိုင်းမှာအကြာကြီးကြာစားလိုက်တဲ့တရားကလည်းဘယ်လိုစားလိုက်မှမသိတဲ့အတွက်ကြောင့်ဒီကနေ့ညတရားရှိတာကတော့အလိုက်မသိလို့မဟုတ်ပါနိုင်မကြည့်မိတဲ့အတွက်ကြောင့်ရှည်ရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ပရိသတ်တူရာရှိတာတွေဘာမှစဉ်းစားမနေပါနဲ့ငါတို့တော့အောက်ကနေခြုံခြုံကွေးကွေးနွေးနွေးလေးနဲ့လာနိုင်သေးတယ်သူဘာမှမပါပဲနဲ့ဒီလောက်အပင်ပန်းခံပြီးတော့ဟောတာတော်ပါလေလို့စိတ်ထဲမှာရှင်းတတ်အောင်ပြန်လာတွေ့အမှန်လေးတွေပေါ်ပြီးဆိုရင်ဖြင့်ကြည်ကြည်နက်နက်ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသုံးမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသထာသုံးရိပ်သုံးဝလုံးမြတ်ထား၍ကောင်းစွာမသွေကျွင်းလိုက်ကြလေကုန်ရာသတ္တိ